ตัวเราเซ็งจ่ะนะป่ะฮล่ะเซ็งเล่นไม่ต้องป่ะเนี่ยหลุมไม่เอางาปันตะคาเปล่าถ่าไม่ได้ป่ะเฮ้ยไม่มาป่ะฮะเป้ไม่มาป่ะเป้ไม่มาป่ะเป้ไม่มาป่ะเป้งาลงอย่างซีร้อมาเว้ยนี่ตอกป่ะตอกป่ะตะเกเลุ่ยตาแล้วไม่เข้าแค่เนี่ยไม่ตาละกันหรอป้อนี่ป้อซาแต่เจ้าไม่รู้ดีเนี่ยซาม้วยจ่ะ ตัวตะเงินโตแท้มากว่าทุนนัวแท็กซี่มอยเนี่ยอวยตินแท็กตัวเตะละถ้าท้าหรออ๋อสรุปชินเจ้าไม่รู้กูเลิกดีไว้ช้านี่มีนตากะดีเนี่ยเจ้าเปลี่ยนเตะอ่ะอุ้มมาดีกองอ่ะพี่อ่ะเฮ้ตาเนี่ยเทียนตาน่ะไม่ซูหรอกอฉิ่งตันเนาะแหละทุกข์ตัวเปลี่ยนตัวมาบ่ทีแห่ตะกาพ่นเลยแห่ช้อตัวตะกาพ่นพ่นสงพ่นหาเนนเนาะอ่ะแหละ แท้อ่ะบ่รู้แหละอเปี้ยอ่ะบ่รู้แหละลูอแท้มาแล้วลูเว้ยเลยอ๋อหุล่ะไม่ติดบ่อูยาเจ้าก็หล่องเนี่ยโหยောက်เนี่ยอกางตะกางเมียล่ะลูตั้วอยู่เนาะเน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 โหขนาดๆอเปี้ยมาจม้าตังเงินจินนี่ไม่ใช่อูล่ะฮะบดุก็ไม่ใช่อูลูซื้อแล้วจောက်ๆได้ไปใช่แหละอ๋อไอ้สู้จม้าตะกาเล่พ่นไปบ่อูเนาะฮะนี่ซ้ําบ่ครับเนี่ยบ่รู้ผิดตาเลย ไม่รู้บาพี่เนี่ยจ้าเลยบาพี่อ่ะมาเลยนี่กองยีไม่ชูล่ะ2แยกสิอ่าหารุเนี่ยไวไฟฟันพี่เยโชไปไม่รู้โหอะไรเจ้าดีนั้นมาชิ้นซอปุ๊บซอรินแน่นี่ดาโหกุ้ยเว่ยตะไงใหญ่ล่ะอ้าดูตาตะเน่ปัดตาตุงโลยีไม่ชูไปแน่นี่ล่ะเอ้ยรู้ป่ะลอกมาเลยยีโชมาพี่ตีได้มาตาไปสิยีไม่ชูลุตีได้มาตาตัวไม่ใช่อยู่ตีล่ะเจอไล่ดีไดมั้ยตลอดยีโชเพียงแน่กองนี่เอ้ยยีซ่าไม่อยากได้โหลเฮ้ ยีซ่าเมียยาเลยว่าတော့လေတနေ့ကိုဆယ်ကာလောက်ချိုးမဲ့ကောင်အော်အဲ့တော့လိုးပါပဲတားလေအမေကိုလှုပ်ကြွေးအောင်ပါအမပါတပြောရငါအော်ပဲเนาะနောက်မှဘာဖြစ်မလဲကြည့်ကြသေးရအောင်ကြည့်ပါကြည့်ပါနင်းမျက်မှန်သာပါဝါတိုးရမယ်အောင်တော့အေးဆေးပဲလာဝင်ရသွားမလားဝေရောက်လာလို့နေတက်တာသွားတယ်မှန်တော့မင်းကလည်းကွာကြောက်ချက်တာတွေကောင်းနေတာအေးပြတော်တော့ခေါမမလားဟာလေလာကျင်တော့ဘောကွာဒါမှဒီကြပဲအလုပ်အင်တာဗျူး
อะไรเอาตะคู่รออเมียนก็ไม่อยากกินกูอ่ะอ่ะมาเมรุอเมียนก็เลิกอยู่ไหนมาพี่รอมิมิบ่าอย่าจ้องเตือนน่ะจ้องสิจ้องพี่บ่าเลยตะติมะตื่นแน่เสียดิอกုံลงทอดปั่นไปดาวะอะไรมิมิบ่าอย่าอ้านาล่ะพี่กว่าเมียอ่ะแหละกว่าบ้าอ้านาเสียสิแหละเมรุอ่ะเมียวตาเดียวหลุฉิโลกูนูไล่ไปเลิกไปเนี่ยเอ๊ะถ้าจ้องมึงงาแหละอเมียนๆเลิกยะสิจินน่ะเมียพี่ตัวงาลูกกิษาเนี่ยโหลุเปียวไปดีลูกเปียวไปเนี่ยงาแหละอ้านาล่ะพี
ว่าไม่รู้ข่าวว่าไงงาเพียนจะไปยืนรอซูมล่ะงาชิมิตัวแล้วกองมาเลี้ยงจองโยนเนี่ยฮะฮะลูกจะมาโอ้ไม่ไปอ่ะเนี่ยตีหน้าไปแล้วเหรอเอ๊ะบาดเนี่ยฮะบาดเลยไอ้รถบ้ามาตีดีกว่าตู่ขนาดลีบจะจุดบุรีละเฮ้ยได้ไหมเนาะไอ้ขนาดลีบจะมาเป็นงาตะขาเลยฮัตชิวอ่ะเอ้ยบ้าเอ้ยบ้าเมนูเป็นเล็บดีฮัตดีเล่าจ้ะมาเราเลยเล่าอินดาบิวชิลูตะขาเลยเต็มพิษตัวบุกเสกมาละ แท็กซี่เฮ้ยแท็กซี่ลาวลาวลาวเดี๋ยวลาวเดี๋ยวลาวเฮ้ยเฮ้ยบ้าเลยเหรอบ้าพี่เนาะลาวบ้าว่าเมียนี่ไม่ลาบาสุกว่าโอ้เมียเหรอบ้าพี่เนาะเดี๋ยวบ้าลาดาบ้าเมียนี่ไม่ลาบาสุกว่าเราก็ขนาดจีบีจะมาว่าอะไรบุเราไปยันหนาเลยไอ้หน้าเด็กชิ้นนี้ดูโอ้เมียเลยอะไรเมียกว่าการก็ไปบิดตัวอะไรยาเราไปบ้าพี่เนาะ我压了不过，没眼泪，起码我把身家钱你给我不是我压下去的，那拉不赢他了，我多少我压不赢了。哎呦，不要，都看吧。别讲话，七八的那年，奥泰。
Ah, asal apa ya lah? Cepat aku bagi ya le. Ya. ไม่ทราบจริงนะแต่เราเบ็ดดีเลยนะแต่เช็คมาไม่รู้ทายเย็บไปซื้อนี่ไปล้างดิอ๋อเสียงแล้วเดี๋ยวอะไรปักกันยังไงนี่ๆๆงาบ้าพลังอ๋อโอเคโอเคโอเคคุณพี่ผมว่าตัวนี้งั้นก็โอเคสิแต่มีอะไรสิอยู่ห้องนอนเลยอ๋อไม่ไม่งาอยู่ห้องข้างล่างไล่กว่าไล่กว่าเนาะได้ๆจะนอนแล้วคู่ไปล้างรถหมดอย่างโอเคโอเค ตาตาเฮ้ตาวิ่งอ๋อเล่นทำไมอะไรไม่ทำไมเลยขอเลยอะตาเราเบลมีนี่นะมันจ้าบุลาฮัลโหลฮัลโหลไม่ใช่แบบนี้เฮ้อ๋อฟงอะไรแบบนี้แต่ก็เบลมีเราเจอเลยนะอ๋อไม่ใช่คุยจังๆนั่นเป็นลูกพี่ในมังกรมันดีเฮ้ยสอรี่แบบนี้วันนั้นเลยมิสพี่ตัวเลย ป้าเลยอยากสร้างอะไรจังเลยไอ้ยาวเลี้ยวสู้เลยอะเว้ยเชื่อเสียงกองเลยจ้าเว้ยเนี่ยเว้ยเฮ้ยฮะเป็นไงเป็นไงไอ้ยี่เลี้ยสร้างอะไรจ้าเนาะอืมหกตีบ่าว ไม่มีว่าสั่นพ่อจีจ๋าไม่รู้เปลี่ยนอะไรกันหรือเปล่าเลยไอ้ยังชิบูเขาหน่อยเว้ยดาจังพี่พี่อะเตี้ยสุดพิเศษอย่างนี้ป่ะเก๋ต่อมาเราตายเลยแต่ล่าสุดไม่เป็นไรเปล่าป่ะเก๋มาเดี๋ยวจ้ะตอนนี้ชิดตัวเองเลยมั้งล่ะฮะไม่มีอะไรลุ้นตีอะไรตีอะไรก็ตายเอ็งเชิงแต่ช่วยเอาลูกไม่สิเลยมันไม่เป็นไรเอาลูกหลานเลยวิสัย อะไรชิดจังไหมเฮ้เก๋เดี๋ยวตากลับมาเลยอะไปอะไรนั่นไหมอะประตูเรียนเลยตาเราอยากเชื่อในเราจังเลยฮ่าฮู้ราไม่มีฮู้ราฮู้ราฮู้ราเนาะตัวถ้าเราอยากเต้นอะไรไปได้ไหมตาดีที่จะมาตัวสับอยู่ด้วยฮู้ราไม่มีชิดดูดีเพื่อจะโบนี่นี่ตาตาตัวนั่นตาเนี่ยคุ้มด้วยฮู้ราสุดแต่ข้าไม่ชิดดีเลยตัวยังนั่นไม่เราไม่ได้อะไรแต่ไม่ตัวนั่นปัตตาส่วนยิ่ง ตู้เสียงนี่พี่จ๊ะมันไม่ได้ยากอะไรเลยดาลีเวชิเอ๊ะพี่จ๊ะสามารถทำได้เลยอ๋อไม่พี่ไม่เอ๊ะพี่ต้องบอกไหมดาลีอะลงว่าที่ใครแข่งลงผิวติงท่ามาฮึมตัวเราชิบูเก่าเนี่ยตาดาเนียวจ้าเราติงท่ากันแทนตีเลยไม่พี่เนี่ยไม่บูเลยจ้าเราสู้ไม่ท้าไม่พี่เนี่ยไม่บูเลยจ้าสู้ท้าเราเฉยเลยก็ต้องเวสิลูกยานี่พี่อ๋อไม่มีอะไรถ้าเราตู้มาแล้วไม่ ถ้าเรียกชิดตัวเลสเอาเลยแต่เราไม่ได้ติงท่าเอ๊ะบ้าเราไม่ยาละเลยยะไม่เอพี่เบียวเลยดินเนี่ยมาเอาเงี้ยเตะเบสเลยจะเก่าเลยอะไม่อยากพิสัจเจ้าสาวเวนี่นี่วิโอเคบ้าไม่เป็นอืมฮะเฮ้ขนาดนี้บ้าขนาดนี้เลยมีโบกันเนี่ยฮอบเลยกันเลยกูเรื่องนี้มีมาแล้วเดี๋ยวเยี่ยโชกันเนี่ยทำไมสากันเนี่ย มีที่เช่ามาไม่เลี้ยงเดี๋ยวโอ้โหเนี่ยเดี๋ยวจะจุยโอ้มีที่เช่าอันเดียวบ้านเลยถ้าเลี้ยงเราเนี่ยนะคุณจะถิ่นมาปีอยู่ละเฮ้งานรู้ว่ามันแน่พันจะไปแบบยังงานเรามาโอ้โหปีต่อมาบ้านเขาแก่เลยปีสี่เนี่ยกงเวทาระแกว่าปีเอาแล้วแกแล้วเขาแก่เนี่ยเอาไว้เลยเอาอะไรพวกแกรู้ไหมอารมณ์ดีมีอะไรเนี่ยนะจุยเนาะเขาจะนอนในแม่กันมีมาประมาณนั้นมันดีกว่าเลยพามีอะไรกูจะไปยังไงยาเลย
ဇရားလာမချုပ်နဲ့ဘာအကူကြီးမှမလို့ဘူးခင်ဗျာဘယ်လိုပြောလဲကျုပ်ကဒီတိုက်ရဲ့တာရင်းနိုင်အဖွဲတောင်းမလာခင်ဗျားကလူသိတယ်မလို့ဘာအကူကြီးလိုလဲလို့ကျုပ်ကမေးလာဘာအကူကြီးမှမလို့လို့ရှုပ်မယ်တခါပြောလကားပါကွာအင်းကြီးသားချင်းမလို့ကောင်းမွန်ဆက်ဆံတာအတလွတ်ရန်လွတ်အင်းညာဆိုပြီးအထင်သေးတယ်တော့မကြနဲ့နော်ရွှေတောင်ချားမှာအိမ်ဆောက်နေလို့ဒီလိုနေရာမျိုးမှာလာငားနေတာရုပ်ကောကပီတီတီနဲ့ခင်ဗျားစကားကြီးလွန်လာပြီနော်မှားမိန်းမတယောက်ပဲဆိုပြီးရမလားဆိုဝင်တော့တာလေဟာဘယ်လိုလဲခင်ဗျားဒီဘယ်လိုလဲအိုးရှင်မရနိုင်နေပါခင်ဗျားအိမ်ညာဆိုပြီးအနိုင်လာမချစ်နဲ့နော်မိပွေပါလာပြစ်ထားတာရှင်တို့စီပြန်ပို့တာဟာကျွန်တော်တို့အဲ့ကိုဘာလို့သူများရဲ့ရှင်မှာပြစ်ရမှာလဲရှင်တို့ရဲ့ရှင်းအောင်ကြားပဲမိသားမောင်ကျုပ်တော့လုပ်တယ်လို့ဆွဆွဲအောင်ခင်ဗျာမျက်စိနဲ့မျက်လို့လားဘာမှမမြင်ရမှာလို့ဒါရှင်တို့လက်ချက်ပဲကျွန်မသိတယ်ဟောကျွန်မမလုပ်တာမဟုတ်ဘူးလို့ပြောပြီးတယ်တခြားလူလည်းဖြစ်နိုင်တယ်ဒီတိုက်မှာအရင်ရောက်နေတယ်ဗျာကလေးတစ်ချက်တရားမှမပါဘူးဆက်တန်းရှိတဲ့လူကြီးပဲအောင်ပါရှင်ကကျွန်မကိုကလေးတစ်ချက်လို့ပြောတာကိုယ်တော့မဟုတ်ဘူးလားလို့ပဲတက်တက်မဲ့လာပြီးအဆွဆွဲခံနေရဒီမိမတော်တော်လူပါွားနေမှာလူပါွားတော့မလုပ်ချင်လေလွတ်လိုက်စမ်းပါပါရှိစိတ်ကွဲသွားမယ်လောက်ကြည့်စမ်းတော့လောက်ကြည့်ရမှာပေါ့လုံးနေတယ်မိမကရံဖြစ်နေတယ်ဟမ်ဇွန်ရက်လေဒီလိုခက်ချင်းကိုပြောတယ်မိမနဲ့ဩဒုက္ခပါပဲကွာရှင်တော့ကလေဒီတိုက်မှာနေတဲ့လူအချင်းချင်းမို့လူသစ်ကိုဝိုင်းပြီးအတိုင်းကြည့်နေတာအသက်ချင်းလဲလိုက်ဒီမှာကျွန်တော်တို့ကခမားကိုပြေလျာပြေလျောက်ရှင်းပြနေတာခမိန်စွန်းအောင်ဆွဲပြီးတော့မရိုင်းနေတာခမားဘယ်လိုတန်းစားမှမဟုတ်ဘူးဘာပြောလဲဒီလိုအနှုတ်ဆုံးဂုတ်ဆုံးတိုက်ခမ်းမှလေနေချင်းလောက်လာနေတာမဟုတ်ဘူးရွှေရောင်ကမ်းမှာတိုက်ဆောင်ရလို့ဒီလိုနေရာမျိုးမှာခလာမေဘာဖြစ်နေလဲဟိုမိမပေါ့သူတို့ခန်းရှိမှာမေတို့ကမှိုက်ဖြစ်တယ်ဆိုပြီးအော်ကြီးရဲ့ဂျန်နယ်လာရန်လောက်နေမေတို့ခန်းရှိမှာလည်းမှိုက်နေတာဖြစ်တာဟာခက်တဲ့ဘလို့ဟာလဲဗျဟမ်ခက်တဲ့လူဘာဝါလိုက်ဘာလူဘာဝါဟာမေဝေမမမေဝေမမဟုတ်ပါဘူးဖေဟာမယန်းတော့မကြည့်လို့ပါအသက်ကြီးပြီးတော့အချိန်မစည်းတာဟာပါကြီးအောင်ပါနေရမှာလေလူကြီးလူကြီးမှမသိတဲ့အကောင်မိမဆုံးမဖောက်မဆုံးမအကောင်ဒါတော့ဒီစားရခင်ဗျာတော့ပုံပြတိတ်တရားလို့နေကြကြပွိုင်ကောင်းတယ်ဒီမှာမျိုးသမီးခင်ဗျာဘာအကြောင်းကြောင့်လဲဒီလိုလုပ်နေတာကျုပ်မသိဘူးဒါပေမဲ့အခုလိုအကြောင်းရှိအကြောင်းရှာပြီးပြဿနာရှာတန်တော်ဆုံးဖြစ်နေတော့နောက်တစ်ခါဆိုကျုပ်ရုံးမသိဘူးလားဟုတ်ကဲ့ကျုပ်ကဒါနေလာတာကြာပြီဒါမျိုးကိစ္စမျိုးတစ်ခါမှမဖြစ်ဘူးခင်ဗျာပြောင်းလာမှပြဿနာတစ်ခုပြီးတစ်ခုဖြစ်တယ်နောက်တစ်ခါဒီကဲကဲလာရင်တော့အားလုံးစုပြီးတော့အုပ်ချုပ်ရေးမှုကိုတန်ရလိမ့်မယ်ပါလေ။ညာ။ဆရာပါဘူးတာတာ။ဟုတ်။တော်ပြီးပြီ။ဒီတော့ပါ။ဒီလေးကလေးကြီး။ဘာစပွဲဝင်လဲ။ညာဘက်ကမှထားရမယ်နော်။ဟာ။မင်းကတည်းကဖတ်တော့ပြီးရင်ခေါင်းရေးထားပြီးပြီ။ဒါစာရုပ်တက်ပါလား။ညာပါပြီ။အဲ့တော့ဒီလေးစိတ်ကူနေမှာလဲ။ဟာ။ကလေးမဟုတ်တော့ဘူး။ဟုတ်ပြီ။ဝေးဘလို့လဲစာရေးပိုက်နေပြီလားအေးအော်မင်းလဲလေငါအားတဲ့အချိန်တော့မလာနဲ့ဒီလားစာပေါ်သွားဖြစ်ခင်းကြမှာပဲလာတော့အေးပါကွာစိတ်မစိုးပါနဲ့ငါလည်းတကယ်မအားလို့ပါမိပစ္စည်းရောစုပ်ပြီလားကြောင်ကျောင်းသားကဲ့ပါပါလားပါပါတယ်ကွာမင်းကလည်းထည့်ထားယူပြပြီဖေစာမွေးဖြေတဲ့အတွက်ကြောင့်ငါတော်တော်များနေပြီကွာအော်ပေါင်းနဲ့ဖော်လိုက်ပါမလို့လားလိုက်ပြီးကျင်တော့အန်ဒီကဒါမဲ့ဟိုလိုက်လို့မရဘူးအန်ဒီရဲ့အခုတော့အင်တာဗျူးဖြစ်နေပြီးတော့သွားရမှာဟုတ်ရွေးပြီဆိုရင်တော့ဩစတြေးလျမှာသင်တန်းနှစ်နှစ်သွားတက်ရမှာကောင်းပါတော့ဒါရဲ့အဒီကောင်ကလည်းအားပေးနေအန်ဒီနဲ့အန်ကေကိုလာကြတော့ဟုတ်အန်ကေရောမလေးသူ့သားဆောင်ဝဲဖြစ်မှာမဟုတ်လို့လေဖះသွားပြီးရရသွားချင်နေတယ်ဩအဲ့ဆိုရင်လည်းဟိုအန်ဒီကိုပဲကြတော့သွားတော့မှာနော်အာေးကြတော့ကြတော့ကြတော့ဒါတို့ပဲသာသာ
空气吧，是的，再吹吧，是的，六百米的森林上面，你老是吹那个大风的嘛，我吹吧。你也不能这样，这个就咋办呢？哎，我这种混浴吧，我们这是要的。哎，你有吗？我不浴的啊，哪里？你们老板呢？哦，没有了，你在忙啊？没有，都过来路面的家伙，我不要嘛，进来的，没有有要么骗啥嘛的吧？骗啥？啊，江苏路线呢？你路吃风扇了，管打呀？管打？你谁家吧？你哦，阿威呀，阿宝罗们，没嘛，这行业俺来开吧啦？哦，没呀，来过啊？威的家给呢，叫那的车子呗，没多，俺飞呢多嘛 ？OK OK， 拜拜，回来了呀，回来。呀，你把你小事情弄完了。啊，不要嘞，爸妈们老把我，妈嗷嗷拉多啦。那边老给咱俩做干，你留着，俺俩拉个肉了。别没事了，没有外国娃嘞。嗯，你看我老多少累嘛嘞，哥，喏，路基都拿回来，路基都慢慢对嘞。表啦、手啦、内啦、腿啦、腿啦、脚啦啥，路基啥呢？没路，包皮别搞那了，这掐子别刮。好，不要嘞，表，上我这边干你哟，哎呦，你那老那边米。给，打多少门票？那飞的，那家都是，没得也比较来呀嘛，多少门？给嘛，打哎，飞的四米的话呢，飞飞 taxi 哪边来吧嘛，管喏，高嘛没三里八里，偏偏回到里家了，喏打，好哪里边？哎 ，taxi， 干啥 ？MICT 八个毛笔吧喏 ，OK OK， 我偏偏毛笔吧喏，就那打三毛多便宜些了嘛，啊，谁讲嘛 ？OK 吧。吴三姨，别来了。好，叫我挂。我三万平米，可留来木木了，没好别了。这是我爹给我的。不留不留不留，我是把担心对了，我担心对了。哎哎，那边来什么？没有来什么？干眼里把我了，干眼里把我了。好吧好吧，咱们眼里把我了，好了。好，屋里了都好，宝贝别，别那咱们眼里也嘛嘞，干眼里干眼里，老那也干眼里。过去的就电视还比较久了。哎，啊屋里，过去吧，来三毛屋里啊，明天来三毛，别去别走马路啊，来来来，明天来，明天来。你三毛话，来点说，白天要来呀嘛，龙哥。哎，要要屋里啊，爷爷俩都没报呗，那别去了，别去呗，来来来来。别动，看来明天上午早比较没么了。那三毛屋里啊，上午呀爷不去吧，不，爷爷俩没报呗，没报呗，明天来，明天来。哎，他表演说呢，不要搞那么多，屋里来，来来来，明天来。好，好心吧，这样好心吧。我比他哪里？啊，过来！我把这些鬼话比你，我来帮你带点猫粮来。啊，还蛮细的，你带点多嘛，你话。啊，我来弄个包包呀，你要不怎么吃些，你要不怎么，我干了我们才怎么，家子老多，没嘛，不要嘞。那不中，你要过，你要过怎么？呀，不能老来着来的。哎呀，爬老娘来，穿上。哈，今天没三万片麦钱没了不？看棉布在家叫我不背完了，马来的呢，把别路变烂了来的。看伢大了嘛，别伢再没什么吧。爸爸，对吧？看伢咯，过大里得到得到呢，江端内嘛是属于 taxi 里阿伯来着呗。嗯，看伢大了，上面我嘛也没把握的。哎呀，两嘛，搞嘛里条西大的 taxi， 那我来比罗毛开你罗啦呗呀。别那边，米巴里阿罗公用下比罗，大的米里有江差比的，大的米里啊，江端们属于罗，应该出两毛腰单的。你老话哪里的？没怕的哦，在哪也搞嘛，哪家也搞嘛，把我拿回来讲，对吗？看下我，没怕见过见山南路，这里北京路，就变忙了该，该就多没。一秒，一秒，就都这么来着。看下没有，都标到了，好的了，啊？
မင်းဘာလို့ရှောက်လုံးနေရလဲမင်းစာမသင်ကျင်တော့ဘူးလားဟလာပြောလေကွာမိဘဒီလောက်ထိပြည့်စုံအောင်ဖြည့်ဆည်းပေးထားတာနဲ့ပေါ့ပေါ့နေပေါ့ပေါ့စာဘာတခုမှစူးစမ်းခြင်းစိမရှိတဲ့ကောင်မင်းသားတယောက်နေနဲ့မိဘကိုဂုံတဲ့အောင်မလုံနိုင်တာတိတ်ခါကြအောင်တော့မလုံရဘူးကွာအခုကြည်စမ်းမင်းခုလောက်သွားတဲ့လောက်ရကရှက်မယ်ဆိုလို့ရှိရင်ဘယ်လောက်ရှက်တတ်ဖို့ကောင်းမလဲဒါမှမင်းမရှက်ဘူးမလားမင်းမရှက်ဘူးမလားเออมิ้นเอาตาမျိုးငါမွေးထားမှာငါလည်းထူပြီးတော့ငါရှက်နေတော့ပါဒီမှာကြည်ကြသားများကြည်ကြသားမှာမိဘကိုစာမိုင်းပြင်မယ်လို့ပြောပြီးတော့တွေ့ကြရမိန်းကလေးတော့အတန်းခံပြီးလိုက်သွားတဲ့ကောင်ကျွန်တော်သားနှာဘူးစကတ်ချေစာတနာယူဒီမှာဝေးရမင်းလို့နာထားပြတွေ့ရမိန်းကလေးတော့လိုက်တယ်ဆိုလို့ရှိရင်ကျောင်းသားရောက်ဆောင်ပြီးတော့မိဘဒုက္ခပေးမနေနဲ့တနာယူလို့တော့မိဘခင်ဗျာမင်းခုံစားခုံစားကိုကနေပါရရှက်ပြောတာလေရှက်မရှက်ဘူးလားဟိုမှာလူတွေဝိုင်းကြည့်နေပြီအဲငါရှက်တတ်တယ်ဟောမရှက်တတ်အောင်လုပ်နေတာမင်းသားမင်းမွေးထားတဲ့သားငါလုပ်နေတာအခုကနေကျွန်မတောင်းမှပါလေကလေးကိုစုံမချင်အိမ်မောင်ကျောင်းမှာစုံမပါရှင်သူသားတော့မှကလေးကိုတိတ်ခါကြအောင်မလုပ်ပါနဲ့ရှင်ရလေဟာတိတ်ခါမကြချင်တိတ်ခါရှိအောင်နေမှာပေါ့ကွာအလကအောက်တော့မရှိတဲ့ကောင်ကိုနဲ့ level ပဲပေါင်းတဲ့ကောင်ကတိုးတက်ရတိုးတက်ကြအောင်ကြိုးစားနေပြီမင်းသားအားရှိလားဟေးလာဝလာနဲ့အချိန်ဖြုံးလို့ကောင်းနေတော့အေးမင်းနောက်ဆိုလို့ရှိရင်အော်နောက်ကလိုက်ပြီးသူစွန်ကြတဲ့အယိုးအေးမဲ့မင်းကိုက်ကြလိုက်ကောတာတော့ဟောမယ်မင်းမတော်ပါနဲ့တားရေမတော်ပါနဲ့တားဖေကစိတ်ဆိုးလို့မလို့ပြောတာပါမတော်ပါနဲ့နော်မေတောင်းပါပါတားရေမေဟာတားအရင်ဆက်တယ်အဖေတားကိုစူကျင်ဆိုလို့ရှိရင်လေအိမ်ထဲမှာအေးရအေးချောင်းစူဖို့တားဘာမှမပြောပါဘူးအခုလိုမျိုးဒုရှိသူရှိမှာအဆက်ခွဲလိုက်တယ်ဆိုတော့အဖေတိတ်ကိုတရားလုံသွားပြီမေဒီလောက်ထိအဆက်ခွဲပြီးမှတော့ဒီမဲ့ဝင်ချင်တော့တားဘလို့မျက်နှာပြရမလဲတားသွားမယ်မေဟာတားရေအဲ့လိုစိတ်လိုက်မှပါလေမလို့ပါနဲ့စိတ်လိုက်မှပါလို့ပါနဲ့မေတောင်းပါပါနဲ့အမေကိုဖွဲ့ပေးသွားပါနဲ့တားရေနော်ကြရတော့ဘီဒီကတော့တောင်းမတားရတော့တာဘလို့မတည်ရင်ဘာလဲမနေချင်တော့တာဘလို့မျက်နှာပြမယ်ဘီဒီမှာတာမနေတာအကောင်းဆုံးပဲဘီတာသွားတော့တာလေးမေယောမေယောတာကတော့ခဲ့ပါတော့ဘီတာတက်ရှိပါစေဘာတာလေးဒီမှာမေတာဦးမောင်းနေတော့ဆိုတော့အမေရင်ထဲမှာဘာမှမရှိတော့ဟာလာဟင်းနေနေဖြစ်သွားသလိုပဲတာတကယ်မတော်တော့ဘူးเนาะတာနော်မတော်တော့ပါဘူးမေတကယ်တမ်းကျတော့လေတားရဲ့အသေးဟာအမေကိုခွဲသွားနိုင်လောက်တည်းဒီမမှားဘူးမေရဲ့မေစိတ်ချလိုက်တော့เนาะဒီနေ့ကနေစပြီးတော့အမေသာအမေအရင်နေပြီးတော့တဖိုးမှမခွာတော့ဘူးလိမ္မာလိုက်တာတားလေးရဲ့လိမ္မာလိုက်တာဘာနဲ့တူလဲ ဟာ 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 တော်ပြီကော ပြတ်သွားပြီ ဟာ Sorry နော်ဝေယံ ဟင် Sorry ဆိုဘာအတွက်လဲ ငါလာရှုပ်တာနဲ့နင်းစွန်ပြတ်သွားရယ်မလား အဲ့လိုပဲဟာ ငါ lucky တိတ်မကောင်း မဆိုင်ပါဘူးဟာ စွန်လွတ်တယ်ဆိုတာအဲ့လိုပဲ တစ်ချိန်ဖို့တစ်ချိန်ကြာရင်ပြတ်မှာပဲ
เนี่ยบ้ามากไม่ใช่เอาเลยแต่เล็กไปพอแล้วหรอตามเราบ่ฮะเนี่ยเซลี่ตาดำมีบ้างอะไรกระเด็นฉันลุกขึ้นแล้วโตซะมาเราลาน้องนี่ซะมาเลยแกไม่เปลี่ยนได้อูบ่งาเปลี่ยนอูเปลี่ยนมาละงาดีมานี่บ่ล่ะลิเนนอปอดักกะแค่งารุคันโทตุซายญั่วงาอมีนี่ซะบ่เนี่ยล่ะง่ายแน่แม่งโอ้บ่รู้ติเนี่ยแหละถ้าดีโลไปเลยฮะบ่นำซะมาเนี่ยฮะอดีเปียวซะมางาได้เกติจินโลบ่อ๋อเปียวมั้ยส่วนเนาะงาเบดินนี่ลักษณะนี่เนเน่ปะปะย่าเลยฮะเตียถ่ายไล่ปะดี้ใส่ไล่เนี่ยสรอกอาจารย์เมนโลตบอบ่ฮะตอบีตอบีชะบีเนาะบ่มาเปียวเนี่ยเนาะเอ้ลักษณะตลอดก้าวน่ะเว้ยตะนี่จ่ายจี้บ้าอูมาบาซีบอยเบลุลุลุตะเหมี่ยวอ่อมิบีตะเท่พี่แมซาตาမျိုးฮะเล็กกูจี้อ่ะတော့ตะนี่ตะปูตอกนี่แหละปုံแม้ดีใต้ซัดตัวเองเนาะตะเท่ไม่ผิดกินแคนเซอร์ผิดไปแล้วงงๆเยๆเนี่ยโลกอยู่บ๊ายบายลุตัวมาฮะตะนี่แลท้าอูเนาะงั้นๆอ๋อพอช่วยๆโลกก็บ่เวยันเวยันน่าเน่มิล่ะเอ๊ะลิเน่จีอ่ะล่ะง่าหลูเว้ยอเมียวตลอดจောက်แต่ปုံมั้ยเนาะอำแม่เน่มิจีอ่ะเอ้มแม่ปုံมั้ยอ่ะง่าอเมียวล่ะอเมียจ้าห่มแม่ไม่มาหุบเด้ง่าอเมียยังตะโบก้าวน่ะงาเนี่ยแหละตังเงินจิโลไปป้องน่ะงาเล่ลิบากิซ่าอ่ะเว้ยพี่ๆอเมียวอแงแน่หญิ่นพ่นนี่จ้ะตาตัวบ่าวินบ้องน่ะเสร็จเลยตองนี่ลูกอืมพี่ดอโอ้ตะเนี่ยตรงอ่ะเนี่ยเนี่ยเมียเนี่ยงารู้มีตาซุเนี่ยอิจิเจกวายตัดจาดีเลยอ่ะเนี่ยฮะอเมียไอ้ไอ้ขั้นดูเนี่ยตัวนี้มันปะตะเนี่ยบาญาบ่ง้าหมาถะลูกอ่ะงาบดูแล้วสาเนี่ยเมียตีหลูล่ะอ้าวงาเลยไม่ตีอูดังแม้อะคูลอๆเสียอ่ะเนเนี่ยดูถ่ายมีสกาเปาะเนี่ยอเมียตื้อซะลูกရှင်ตู้สกาโหน้าไม่ถ่าวุ้นဆိုပြီးတော့เสมะก้องผิดมาซูลูกอ่ะงาป้าป้งไล่ตาเนี่ยนกกวายตัดเลยสัวงาเมียสาบิพยายามชาลูกไม่เข้าล่ะอาเทมาเอ้ง่าเมียเอลุเบ้ฮะไอ้นไอ้งเปียงมีสวนเนี่ยตู้ตะหยอดแท้ไอ้ไอ้งโอ้อิงซ้องตัวเลยอนีนาตะวะไอ้นไอ้งอ่ะงาเนี่ยตัดตู่เยตู่หยอกจ้าเล่ชื่อเลยสวนไอ้ไอ้งโอ้မျိုးสงปฏิณาชาบียันผิดเลยปัดวุ้นเจียแม่มงจูบีสวนมาง่าโอ้ขอดาเนนูอ่ะโหชื่อตองจ้าละมาไอ้งซอกเนี่ยซุฮ่าอะละก้าหลั่นจุกดิบาฮ่าง่าเมียเอลุไม่เปียวบาเนโลคณะคณะเปียวทาละไม่ย่าอูเจ๊ซะบ่เนี่ยเมียบาตะโบเนี่ยอะไรมึงชอบลงเนี่ยပြောมั้ยส่วนเนาะอเมรอ่ะแท้จริงเป็ดดิฮะอะเย็นน้องอ่ะชวยทีซ้อมแก่เลยบัวမျိုးอเมรนั้นเปลี่ยนโหลจริงเนี่ยอภิอ่ะเลยซอๆซี้ซ้อมมาတော့ตู้เหมี่ยวเล่นจักก็งาผิดตัวอ่ะบ่อะจังมุโลเลยอะคือโหลปรารถนาให้ผิดเนี่ยฮะนี่อเมียอ่ะแลไม่ล้วบ้าล่ะฮะงาเมียงาก็ไม่ตอเดียวนี่เนี่ยยัดตัวมาตึกซูเองนะฮะဟုတ်ជីជីတဲ့ချမ်းသာတဲ့သူတွေနဲ့ပဲပေးစားဖို့မျှော်လင့်ထားတာအဲ့ဒါမှလည်းသူဆန္ဒပြရမှာပေါ့ဟာငါနောင်ကြီးအတွက်လည်းစိတ်အေးရမယ်လို့သူကမျှော်လင့်ထားတာပေါ့ငါအမြင်ပြောရရင်တော့လေကိုလက်ထက်တဲ့သူကချမ်းသာသည်ပဲဖြစ်စေဆင်းရဲသည်ပဲဖြစ်စေအဓိကကိုချစ်နေဖို့ပဲလေဟုတ်တယ်မလားဟာဒါပေါ့ဟာနေရာလဲအချစ်ဆိုတာအုတ်တော့တွေကလာတာမဟုတ်ဘူးလေနှလုံးသားတွေကလာတာအဲ့တော့နှလုံးသားကိုယ်တော်ကိုနေလိုက်ရမှာဘောဟာဘာမှလုပ်တာလဲဒီပန်းကျွန်မယူလို့လိုချင်နေဆိုရင်ဒီပန်းနေမကပါဘူးဒီတဆိုင်လုံးမှာရှိတဲ့ပန်းတွေအကုန်လုံးကိုဝယ်ပြီးပေးလိုက်မယ်။ကို့နာမည်လေးတော့ပြောခဲ့ပါကွာ
ပေါ့လိုက်လားဟာနေပါဦးနေပါဦးနေပါဦးဖဲ့နော်ခုပြောပြီလေနာမည်လေးပြောခဲ့ပါရှင်ဖဲ့လို့ပြောနေရနော်နာမည်လေးပြောတာဘာပင်မန်းတာမှတ်လို့လေမိဖြစ်ဆွေပြပေါ့တခုသွားစားအောင်နေစမ်းမအောင်ရက်ပါလေလူဘာမှနေလဲဟမ်ပါခွဲသွားမယ်နော်မေဦးဘာဖြစ်နေခလကားလားယူကြမှုကြောင့်လေဘာကြီးလာပြောနေလဲဟာသူမကြိုက်ဘူးဆိုလို့ရှင်လေမပြောနဲ့လေဗျာမင်းကပါတယ်သူရဲ့တငယ်ချင်းခမရဘာမှရှည်ရည်ဝူးတွေပြောမနေနဲ့ခမရကိုကောင်းမွန်ပြောနေတာသွားတော့နောက်တစ်ခါတွေ့လို့ရှိနေပါဦးငါကဘယ်လိုလုပ်ရောက်လာလဲနေအင်းရထွက်ခရေကငါနောက်ကနေလိုက်လာတာဟာဒီမှာအတိတ်ကြောက်နေတွေ့နေလို့ခုမှရောက်တာနေကဘန်းလာဝယ်ရလားဟမ်ဒါပြီးခံစားတာဟာဒီနေ့မောင်နေကနေ့စီပန်းကြိုက်တယ်ပေါ့เออเนี่ยปั้นนี่ก็เพิ่งเอาคูပြီးတော့ปั้นကြည့်ပါလားငါปั้นကိုချဲ့ဦးမဲချက်တာဟာปั้นတတ်ဘူးปั้นတတ်ရင်လဲปั้นကြည့်မအောင်ဘာဖြစ်လို့လဲปั้นဆိုတာคูပြီးปั้นလိုက်တာเนี่ยကိုတယောက်แท้တော့ပဲဖြစ်သွားมาပေါ့မคูပဲထားလိုက်လို့ရှင်လူတိုင်းခံစားလို့ရတယ်ပြီးတော့ပိုလာရလို့လဲငါထင်တယ်အဲ့တော့ဟုတ်တယ်ဟာငါလဲအဲ့လိုပဲထင်တယ်ပန်းဆိုတာအပြင်မှာပွင့်နေတာအလှဆုံးပဲဒါပေမဲ့ခုတည်းနဲ့အချိန်ဆိုတော့ရှိပါတယ်ဟာပွင့်ကစားအချိန်လေးမှာမခုရက်ဘူးဆိုရင်တော့အစွမ်းကိုပွင့်နေပြီဆိုတဲ့အခြေအကျရင်ခုတင်ခုရမှာပေါ့ဒါနဲ့နေကပန်းချစ်တတ်တယ်ဆိုတော့ပန်းမင်းတွေဖြားစိုက်တာရောပတ်သနာမပါဘူးလားပါတာပေါ့ငါဒီလိုနေ့စီပန်းတွေတိတ်ဆိုင်ချင်တာကိုစိုက်တဲ့အပင်လေးကနေပန်းလေးပွင့်လာတိတ်မြင်မှုချင်တာပဲဒါမှငါမြပန်းမင်ဆိုင်တာမကြိုက်ဘူးဟာအချိန်တွေကုန်ခံပြီးပန်းဆိုင်မဲ့စားတဲ့အဲ့ဒီအချိန်တွေကိုပတ်စံချဖို့စဉ်းစားရမယ်လေအဲ့ဒါကြောင့်လဲမမကအများအပူလောင်နေရတာပေါ့ငါတော့လေလောကကြီးမှာပတ်စံရှိတာမရှိတာ ਈ တဲ့စိတ်ချမ်းသာဖို့ကအရေးအကြီးဆုံးလို့ထင်တယ်ဟုတ်တယ်ငါလည်းစိတ်ပဲချမ်းသာချင်တာဟွန်းတိုက်ခမ်းထဲမှာအဟိတ်တစ်လုံးဟန်တစ်လုံးနဲ့နေရတာတက်ရှူချက်တော့ပျော်ဟိုငါကြိုက်တာလေပြင်တော်အိမ်လေးတစ်လုံးဒါမှမဟုတ်လဲတဲလေးတစ်လုံးခြံလဲကျရမယ်ခြံထဲမှာဝါပင်လေးတွေနဲ့ဘူးစင်လေးတွေနဲ့နှင်းစီခင်းလေးတွေနဲ့ဘာထောက်ကြည့်လို့ကောင်းလဲနေရလဲဟာအခုလည်းနေနှင်းစီပင်လေးတွေစိုက်ချင်တယ်ဆိုရင်စိုက်လို့ရပါတယ်ဟာငါ့အမေနဲ့စိုက်လို့မရပါဘူးဆိုနေမယ်မသိဘူးဆိုရင်ရောအမဆိုင်မှာဆိုင်ဆရာနေရာမှာမရှိတာ။နေရာလဲဟာငါတို့တိုက်ခေါမှုမှာနေရာဒီမှာအကျယ်ကြီး။နေအဲ့နှိစီပင်နေကြိုက်တဲ့လောက်စိုက်ဆမ်းပါလေ။ဘယ်လိုလဲ။ဆိုင်ပါ။ဟွန်းအပင်မဆိုင်ဖ ೇನೆ တော့ပန်းပွင့်တာကိုကြည့်ကျင်လို့မရဘူးနော်။အေးပါဟာငါစဉ်းစားလိုက်အောင်မယ်။အပင်ဆိုင်ပြီးတော့ဂယုမဆိုင်နိုင်တဲ့လကားပဲဟာ။ဟာစကားကောင်းနေလိုက်တာဟဲ့။ဟိုအမေခိုင်းတာရှိသေးရဲ့။ငါသွားလိုက်တော့မယ်နော်။ကဲကဲကဲတော်တော်တော်။အေးတော်တော်เออนี่จะซินซาท้าอูหนอเฮ้ยมีคนน่ะบาชูชูล่ะเฮ้ยพี่พี่ลงซะมาพี่ลงซะมากว่ะจีนแม่จีกว่าบิล่ะมึงHey!
တော့ကြိုးကြွနေဟဟလာမင်းကိုပင်ဘာကောင်မှတ်နေလေအဖေကလေအခုကိစ္စကကျွန်တော်ကပြဿနာရှာတာမဟုတ်ဘူးသူတို့ဘက်ကစိုက်ပြီးပြဿနာရှာတာပါဆိုပြဿနာရှာလဲရှောင်ပေါ့ကွာမင်းကခုတလောပြက်စီးနေတာဘာမှုတဲ့မိမတယောက်တော့လည်းစာမွေးကမဖြေလဲရဘူးအခုလဲယုံရောက်ခိုင်းရောက်ဖြစ်ပြန်ပြီမင်းတော်ကလုံးလိုက်ဆိုးရမယ်ကဲတော်ပါတော့ကိုကံပြင်းရှင်ရဲဒီလောက်ဆိုကတော်ရောပေါ့လို့ငါအဖေတယောက်နဲ့လိုအပ်လို့စိုးမနေတာမင်းဝင်မပါနဲ့ဩရှင်ရဲလည်းဖြစ်ပြီးသားကိစ္စတွေပဲပြန်ပြန်ပြောနေတာပဲခလေးစိတ်မကောင်းဖြစ်အောင်လို့ကျမတော့ကျမစုံမှမယ်အေးမင်းရှင်းရတယ်ကြက်ကာစီကာစီဝင်ပြောလို့မင်းတို့လိုအမေတွေရောက်ဒီကောင်ရောက်တက်နေတာအေးမပြောနဲ့ဆိုငါမပြောဘူးနောက်ကြမှာမရှူနိုင်မကန်နိုင်ဖြစ်လာတဲ့ခါကြမှာမြဲလေစမ်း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 တော့မလုပ်တဲ့တော့မင်းရလေလေမင်းအဖေပြောလဲပြောစရာပဲအမို့တစ်ခုပြီးတစ်ခုကိုရှာနေတာပဲဟာမမင်းရလဲဗျာတားလဲဘလို့ပြဿနာဖြစ်ရှင်မှာလဲဒါပေမဲ့ပြောပါအောင်ဒါပေမဲ့ဘာဖြစ်လဲဒါမဲ့သူတို့ကဒီပတ်စံလေးကိုလာထိတာဟုတ်မင်းကလူကိုထိုးသွားလို့ရှင်တော့တာငိမ့်ခိုင်းခံနေလိုက်ဦးမယ်ဒီပတ်စံတော့လေလုံးဝအထိမခံနိုင်ဘူးပတ်စံပတ်စံမှာလဲတားရဲ့ဖြစ်เสียရှင်ကိုကအန်ဒီရဖြစ်မှာလေဟမ်တာကွာဒီကလေးမလေးနဲ့ပတ်သက်လာရင်လုံးလုံးအားကြီးပါလေကွယ်ဆက်ဆက်ထိမခံနိုင်ဟမ်မမေအဲ့လိုတော့မတရားမပြောနဲ့လေမမေအတွက်ဒီပတ်စံကဘာမှမဟုတ်ပေမဲ့တာအတွက်ကတော့အတက်ထက်ပို့ပြီးအရေးကြီးတယ်မမေရဲ့မမေမမေဒီလားကိုရန်ကြောင်းသားဘွားတော်ကမမေလက်စွပ်ကိုတားခိုးရောင်းလို့မမေတောင်းမိမှုနဲ့ကတ်ခဲ့တာလေအဲ့ဒီတန်ရာကိုတေးရပါအောင်တမင်လုတ်တာလို့ပြောပြီးတော့မမေငိုခဲ့တယ်လေအဲ့ဒီလက်စွပ်လေးဟာဖေဖေကမမေကိုပထမဦးဆုံးပေးတဲ့လက်စာအုပ်နဲ့မမေတသက်လုံးအတွက်အမှတ်တရသိမ်းထားခဲ့တဲ့ပစ္စည်းတဲ့မမေဒီပစ္စည်းလေးရလေပူတော့ပထမဦးဆုံးပေးတယ်အမတ်ရပစ္စည်းလေးဒါပဲဒီထဲမှာအထီးကိမခံနိုင်ဘူးမမေဒါကောင်မလေးကဘလို့မိန်းကလေးမျိုးလဲဆိုတာတော့မမေမသိဘူးဒါပေမဲ့ယောက်ျားလေးတယောက်ကမျက်မျက်နုံနုံနဲ့ချစ်ရအောင်ခံရတဲ့မိန်းကလေးဆိုတော့ဒီကလေးမှတော်တော်ကံကောင်းတာပဲဒါနဲ့တားလို့ချင်တယ်အတူတူနေซูบาเมสิบ่รอขอล่ะมาเลยอภิยะปี้ๆสรเนี่ยเมสิอะเย็นซ้องขอล่ะใส่ล่ะเอาเว้ยเอาฮะอันนี้เอาสิล่ะสิบาเลยกวยแท้มาโอ้ต้าล่ะนะเนี่ยอดอเว้ยบ้าพี่เหรอเนี่ยอันนี้มิ้นตังเงินจริงอลุตั้วลงแม้กิส่าอ่ะดิอะสิไม่เปรดอวูเด้อ่ามะหุซี้บ่าวอันเดียแลจนตี้ตะหลอกก็อกอนุสีสินปี้นี่บ่าวเมเมรองเลเลเซกโกไล่ปุ๊บมะโยนี่ติเดบ่าผิดเดไม่ติบ่าวกวยอันนี้โอเลเลเยเลเลบ่ามาเปียวมะเปียวอคันเน่เวอ้าวนี่รอดาเวพ่อเนี่ยเฮ้ยเอาบลูผิดตาแลกว่าฮะตั้วอีกว่ะงาเปาะเล็กๆนี่อารมณ์ตั้วไปอีกว่ะงามีตาตุด้วยอายีมั้งเนี่ยนี่ทาไปตะตะลงโจดาแกเนี่ยอะคูတော့อารมณ์เต้เลยเย็นตุนผิดกูอีกว่ะอยู่ซ้ํามาว่ะอะกูบ้าดิผิดเนี่ยแหละน้อเลยเปาะซ้ํามาโหเมนลงเกษตรก็อาเซมไม่ปิ๊วสู้บลูผิดตาเลยดีอ่ะเอเจนต์อ่ะปะสันไปอ่ะมั้ยรู้ပြောเลยว่ะอ่าเมียแหละไอ้เอเจนต์งาอภิเษกตังเงินเจ้มางาพี่กูเนี่ยเตชาเปาะไปได้ล่ะเว้ยဟုတ်တယ်ดิว่ะอะจังอะกูอุตาเบซิ้นဝင်ပြီးအလုပ်ရတာဘောကွာဒါမဲ့အခုလာကကောင်းတဲ့နေရာမှာသူ့ကိုပြန်ပြီးတော့တီးတဲ့ရမယ်တဲ့ငါလည်းနားလေပါငါလည်းပေးခြင်းပါပဲဒါမဲ့အမေမှငွေပူငွေရမှမရှိရကွာဒီအိမ်ကိုလည်းမပေါင်ခြင်းဘူးအဲ့မျိုးအမေကမကြိုက်ဘူးကွာရှင်းစမ်းပါသူ့ကိုဘယ်လောက်ပေးရမလဲသူ့ပေးရမှာ20ပေးရမှာအဲ့မပေးနိုင်တော့အခုသွားမယ်ရက်တစ်ပတ်နောက်ဆုတ်သွားပြီဟာအဲ့ဒါတော့မမိုက်ပါဘူးကွာအချင်းချင်းနေဟာကိုအလုပ်မဟုတ်ဘူးဟေးရောအဲ့ကိစ္စကအဖေ့ကိုသွားပြောပြအဲ့မပြောပါနဲ့ကွာလူချင်းခင်အောင်လဲသူလဲသူ့စီပွားရေးဘယ်တိကြိုက်ခံမလဲကွာထားလိုက်ပါတော့ကွာငါလဲနိုင်ငံခြားသွားဖို့ကံမပါဘူးလို့ပဲသဘောထားအောင်ပါပေါ့ငါတို့ကပြဿနာမရှိပါဘူးငါအမေကိုပဲတနာတာကွာအမေကအသက်ကြီးပြီကွာသူအသက်ရှင်တော့ငါသူ့ကိုပြည့်ပြည့်စုံစုံလေးထားခြင်းတယ်ကွာဟေးဘာမှအလုပ်ကြီးစိတ်တက်ကြမလဲနော်ဒီကိစ္စကအဖေကိုအခုချိန်သွားပြောမယ်အဖ
พี่จะรับไปจีบหนีบอกว่าตุนี้ตุหันนายเอาเชี่ยเลยเนี่ยไม่เห็นหน้าตัวผู้เส้นเลยหรอกจ้าหน้าด้วยแกเอาเองเส้นชาเลยชาตัวไปหรอกเนาะโอเคป่ะแกดูแลชีแล้วมาป่ะเอ้ยว่ากว่าดูรอดแล้วมาล่ะป่ะเอ้ยว่ากวยลูกอาคีช่อช่อมอมอยอกว่าสิตั้วล้านลานาเผ่ามาสิกวยนี่หือโหวูไปบ่แม่นี่อูแม่เนาะมันเล่ไม่แม่ล่ะอูตุตะเกงเนี่ยโบ่แม่มาเนี่ยใส่ปูนี่ดิไม่ได้ครับพี่ครับนี่อันนี้อย่าพาเสียพี่โหว่าเลยเปล่าเลยโหทีโลว่าโหยอดตาเนี่ยมาอลุกะตะแฟตินันตะแฟอ้าวกูตึ่งเลยกูอ่ะไอ้ย่อฮะว่าเลยก่อโหบ่าวมาเฮียอ้าวไอ้นี่เปียวเนี่ยเลยอ่ะบ่ดูเลยไม่ติดติดเหรอดิตุ่นแหมไม่รู้นี่น้ออบอแล้วก็ขามานี่แหละดิมีแน่เลยขึ้นนี่ไม่เข้าเต็มป่ะฮะเฮียมีอ่ะบ่รู้ติดอ่ะตีอ่ะวะกว่าเมียอูอ่ะง้าจิตดูเว้ยห่าเอาเดี๋ยวดิมีอยู่ตะกาละขอเลยนะเอ้ามีเนี่ยตีท้ายอ่ะงูง้าหลุดไหลเนี่ยแหละกว่าเมียอูอ่ะมีจิตดูสุดอ่ะง้าก็อโซยเนี่ยตกละทําบ่ก้าวหรอกโอ้บ่เปียวอูสุดอ่ะเมียอ่ะนี่ตะเซ็งอเมรู้ตีว้ามาสุดโหกว่าอเมรู้อ่ะง้าก็ยังเหมี่ยวลินท้าจ๋ามะล่ะမမချစ်သူရှိမှန်းသာတည်သွားလို့ရှိရင်မိသားစုအရေးတဲ့ချစ်သူဥစားပေးရဆိုပြီးတော့စိတ်မကောင်းဖြစ်မှာဆိုလို့ကွာဟိုမင်းအဲ့လိုမပြောပဲထားတာဟောမင်းကလက်ခံတာမင်းကငါ့ကိုတိတ်ချစ်တာကွာငါ့ရဲ့အခက်ခဲကိုလည်းနားလည်ပြီးအခုတော့အဝေးရနေလာနှုတ်ဆက်တာပဲကြည့်ငါတို့မြောက်ကလက်ထပ်ဖို့ကလည်းမဖြစ်နိုင်လို့တော့အခုလိုပဲလူမသိသူကြီးချစ်နေရတာပေါ့ကွာအရင်တော့အခြေအနေနဲ့ဆိုတော့ဟုတ်တယ်လေကွာအခုကမင်းရဲ့ရှိရတော့ကလည်းအဆင်ပြေနေပြီပဲမင်းတို့တွေလူကြီးတွေကိုတော့နေပါအချိုးချောင်းတော့ပြတ်ပြတ်ထားတဲ့နော်ဟာပြောလို့မဖြစ်သေးပါဘူးကွာညီကြီးပါရငါ့ကိုမိသားစုရေးအတွက်စူးစမ်းနေရဆိုပြီးတော့အစအရာကူညီထားမှာလားအခုကြီးကမိမယူကိုပြောလိုက်တာနဲ့သူတို့ယုံကြည်မှုကိုအလွဲသုံးစားလုပ်တယ်မဖြစ်သွားမှာပေါ့ကွာမင်းကလည်းကွာမင်းကမင်းအတွက်ပဲစဉ်းစားနေတာကိုမိဦးဘက်ကလည်းထည့်ပြီးတော့စဉ်းစားအောင်လေကွာကြာမင်းကမင်းနဲ့ကလည်းအခုကြီးကညင်းရမယ်အချိန်မဟုတ်တော့ဘူးမင်းကမင်းကိုကူညီလို့ရရှင်ကိုကူညီပေးလိုက်ပါကွာအစစ်ကြောင်မယ်တော့တကယ်ကြောင်ခဲပါကွာဖေဘယ်ဘာမှနောက်ဆက်တင်းမနေနော်ငါဘက်ကကူညီနေတာမှန်သမျှအတက်နိုင်ဆုံးငါကူညီလိုက်မယ်ဟုတ်ပြီလားဒါမှငါတကယ်ချင်းကွာဖေခုနောက်မှခေါက်တော့ကြောက်ရနေပြီလားမင်းကလည်းကွာငါရက်ပြီးတော့ဘာသွားလို့ရမှာလဲအမင်းကဒါလေးတော့မသိဘူးလားကွာငါကသူ့လက်ပြချင်တာကွာမင်းကိုလက်ပြလို့ငါလက်ပြမယ်ကွာပါကွာတကယ်ကြီးကွာပါကွာနော်
တော့မလဲညင်းလိုက်လို့လားသူ့ဘက်ကညင်းလိုက်တာမဟုတ်ဘူးမင်းတဘက်ကကိုပြောခွင့်မရှိတော့တာသူ့မှာရည်ရွယ်ထားတဲ့သူရှိနေပြီအမလေးသားရဲ့ရည်ရွယ်ထားတဲ့လူမကလို့ဘာပဲရှိရှိလေလက်ထက်သေးတာမှမဟုတ်တာအသားမှာကျူးစားပိုင်ခွင့်ရှိသေးတာပဲပြောစရာရှိတာကိုရဲရဲသာပြောချလိုက်သူ့လက်ထက်မယ်ဆိုတဲ့ကောင်လေးကသားတော့ချစ်နိုင်မှာမဟုတ်ဘူးဆိုတာသိလာတဲ့ခါကျရင်သားကိုဘလို့မှဥပက္ခပြုထားနိုင်မှာမဟုတ်တော့ဘူးတော်ပါတော့မမေတော်ပါတော့ဘာမှပြောပါနဲ့တော့သားဘာမှလည်းမကြားချင်တော့ဘူးသူ့အချောင်းလည်းမစင်စားချင်တော့ဘူးသူ့ကိုသားဘွားတဲ့နဲ့ထုတ်လို့ရအောင်ပဲသူ့ချိုးစားတော့မယ်မင်းပြောတော့သူ့ကိုသိချစ်တယ်ဆိုသူ့ပေးထားတဲ့ပတ်စံလေးကိုတောင်းတတလုံးအမှတ်တရသိမ်းထားမယ်ဆိုအဲ့ဒါပါလေမင်းပါစကတွေ့ရတယ်ရှောက်ပြောနာဒီမှာသားအချစ်ဆိုတာစုံစည်းခွင့်မရှိရင်တမပြတ်ပြတ်သွားနိုင်တဲ့အရာမျိုးမဟုတ်ဘူးတကယ်ချစ်မိပြီဆိုရင်ကိုကချစ်နေဖို့ပဲအရေးကြီးတာပါငါမရလို့မချစ်နိုင်တော့ဘူးဆိုရင်တားရဲ့ချစ်ကချစ်စစ်မှုတော့အဲ့ဒါအချစ်တူပဲအလိုလည်းမဟုတ်ပါဘူးမေဟာဆိုတားရဲ့ပစံဘာလို့ဖြစ်ပြလိုက်တာလဲဟုတ်ဖြစ်ပြတာမဟုတ်ပါဘူးအဲ့ဒီကနေထုတ်လိုက်တာဟိုဘောပဲနဲ့ညှိပြီးတော့ပြဲသွားတာပါဖိုက်ပုံနဲ့လှုပ်လိုက်တာဟောဒီမှာပါရှင်ထဲမှာရှိရဲ့အဖူးကြိတ်တစ်ခုကြောင့်စိတ်နောက်ကိုပါလုံးမိတာမျိုးကဖြစ်တတ်ပါတယ်ဒါမဲ့ကိုတံမိုးထားတဲ့အရာတစ်ခုကိုလည်းနဲ့ဖြစ်စည်းဖြစ်လိုက်တာပဲဖတ်တယ်မယ်။ရှင်လည်းအတန်ရတော့ပျောက်သွားမှာမဟုတ်ဘူး။ဒီမှာတားရဲ့ပစံမေတိတ်နဲ့ပြန်ကပ်ပေးထားတယ်။တာကိုချစ်ကိုကိုယုံကြည်ရဲဆိုရင်ဒီပစံလေးကိုပြန်သိမ်းထားလိုက်ပါတားရဲ့။ဒီပစံလေးကตาตู่ก็บลาที่อเนตนงเนี่ยฉิกแค่เลยสุดแล้วตะติเว้ยตะเกลุตาตะชามิงคลีเตี่ยวเนี่ยไอ้หนองจ่าเลยสุบาสุดีปะสันนี่จองติดตัวแกเนี่ยตามาตาอึดตินเลยมั้ยโลไม่เทนเนี่ยตาหาซวยลั่นจี้ดัดเดฉิชินเนี่ยตาโอตําโพท่าดัดเดหลุเดียวสุราโอกางๆนี่ติแม่อยู่เลยโอเคดีสุดแล้วครับเฮียซาอ๋ออ๋อเฮียซาดีป่ะๆคุณมาได้แล้วนะชินไหนก็ทําไม่หมดแล้วเนาะเอ๊ะๆชินไหนเนาะလူကြီးတွေကနောင်ချိန်ချတာမကြဘူးသားသမီးတွေကဂွင်တက်နေလိုက်ကြတာကွာကောင်းကွာယောစာနားတော့မယ်နော်အဲ့ညလည်းနေပါဦးငါတယောက်တည်းဖြစ်နေပါပေါ့ခဏစာနော်စာตัวกันเนี่ยผิดเปลี่ยนมาเอ๊ะกว่าสลามอ่ะมอเตอร์จ้างผิดเปลี่ยนเนี่ยดูดิอายุหมดแล้วตัดจีออกมาก่อนนานาเลยบลูผิดเนมาก็ไม่ติดอูบาเลยทีวีไลฟ์ไปจีโลแอนจีนาตัดเปลี่ยนหมดล่ะล่ะจุ๊บแล้วอกูนี่ไปเปลี่ยนโลตัดจีดีแต่แม้ไม่ย่าหรอกอกูผิดเลยปฏิญาณจุ๊บโตเนี่ยเอาปองไปเปลี่ยนมากูย่าหรอกเลย
ွေးရံဒီစားငါလက်ထဲမှာထားလို့မဖြစ်ဘူးဟာငါမြန်စိတ်မချရဘူးကိုရှာဒီရှာနဲ့ဒီစားနဲ့စီမထားအန်ဒီရဲ့ကင်းဆုံးမယ်လေးနဲ့ကြိုက်တယ်ဆိုဘလူလေးနဲ့မှမဖြစ်နိုင်ပါဘူး။အော်မြေတဲခက်ပါလားကွာ။သူတို့ချင်းချင်းတွေ့တာငါကိုယ်လည်းမျက်စိနဲ့တတ်မြင်ခဲ့ပါလေဆိုမှကွာ။အော်ဟုတ်တယ်ဆိုလို့ရှိရင်ကျမသိရမှာပေါ့။ဒါကကျမဘာမှဆိုရင်ဖွင့်နေတာလေ။တခြားကိစ္စကြောင့်မင်းဖွင့်ပြောပြောဒီလိုကိစ္စမျိုးကြောင့်ဘယ်ဖွင့်ပြောပါမလဲ။အော်ပြောပါလေဆိုရင်မှာ။အော်ဒါလာ။ဒါမမေမေးတာအမှန်တိုင်းဖြစ်နော်ဟုတ်ပါနဲ့အပေါ်ဓာတ်ကောက်မလေးကဘလို့လဲဗျာဟောကြိုက်နေကြလားလို့မေးနေတာဟာမဟုတ်ပါဘူးမမေရလေမမေရောမညာနဲ့နော်ခုနကခေါင်းမိုးပေါ်မှာပါနဲ့အိတ်ကောက်မလေးစကားပြောနေတာကိုတွေ့တယ်တဲ့ဟာမမေရလေဗျာအဲ့လိုစကားပြောနေတာတမီးစားတွေဖြစ်ကြရမှာလားခေါင်းမိုးပေါ်ကတအမြင်နဲ့သွားနေရပြီးတော့သူကလည်းခေါင်းမိုးပေါ်သွက်နေသူတက်လာတွေ့တဲ့အခါကျစကားတွေအစပြောတဲ့အခါကျပြန်မပြောလို့မကောင်းဘူးလေ။နဲပါတော့ပြန်ပြောရအောင်။မင်းကတောင်းယုံပြီးသားပါ။တားဖေကမယုံဘူးဆိုလို့မမေကမေးနေရ။ကိုကညရှင်းချရတယ်နော်။ဒါဆိုစာပြီးလို့တကိစ္စအောင်။အာကိုရမျက်စိနဲ့မြင်တယ်နော်။မြင်မယ်လို့မကြမ်းနဲ့။အော်။ဟောအဲ့ဒါအောင်အောင်တောင်းယူပွက်တဲ့စာပါဖေ။မယုံလို့ရှိရင်ပြန်မကြည့်။ဟမ်ပါရော့။ဟိုမိမရဲ့သမီးကိုလို့တားဖေကစိတ်ပူလို့ပါကွယ်။ဒါအိတ်ကောင်မလေးနဲ့တကယ်မကြိုက်ဘူးနော်။ဩမမေရဲ့မကြိုက်ပါဘူးဆိုမှစိတ်ချမမေတို့ကိုလေတပရောမှမညာဘူးနော်။တကယ်လို့မြင်ရင်မဟုတ်တာမမှန်တာကိုပြောမိလို့ရှိရင်မိတကွဲဖာတကွဲနေရပါစီဗျာ။အမလေးချိန်မချိန်လိုက်ပါနဲ့တားလေးရဲ့။ကိုကန်ကြီးရှင်တွေ့ပြီမလား။ကျမတားလေးကမိဘကိုဘတော်မှလိန်မပြောတတ်ဘူးဆိုတာ။ဟယ်လိုဝေးရလားငါမေဦးပါမေဦးပြောငါပြောကြလားအခုဒီမှာပြဿနာတက်နေပြီဟမ်ဘာဖြစ်လို့လဲခုနငါတို့မြောက်ကိုအမေတွေ့သွားတယ်ဟာအဲ့နင်းနဲ့ရေးစားဖြစ်နေတယ်ဒီငါ့ကိုရေးရေးလေးလေးကောတာမဟုတ်ဘူးလို့ရှင်းပြရလဲမရဘူးငါ့ကိုမနေ့ကရင်ကြာယောက်ျားပေးစားတော့မေးတယ်အဲ့ဒါဆိုလို့ရှင်လေဟာဟိုနင်းနဲ့အောင်တဲ့အကြောင်းနင်းမျိုးဖွင့်ပြောရလိုက်ပါဒီဒီချင်မပြောလို့ရှင်ပဲရှင်းတော့ပြောမှာလေမရဘူးဟာပြောလဲလက်ခံမှာမဟုတ်ဘူးငါ့မိချောင်းငါသိတယ် तू ကသူမျက်စိကြနေရဲ့လူနဲ့အတင်းပေးစားမှာ तू က तू ဘယ်လိုနဲ့ပေးစားမှာလဲငါတို့နဲ့နှင်းစီကြမှာပြဿနာတက်ခဲ့တဲ့ကောင်းနဲ့လေဟမ်ဟာနေတော့ဟိုအဲ့ဒီကောင်ကဘယ်လိုနဲ့ဘယ်လိုဖြစ်ပြီးတော့အဲ့ကောင်ကသူ့မိတ်ဆွေရဲ့သားဟာဟိုတော်လောက်ရတယ်သူ့ကိုတားဖတ်နေကိုထမင်းလိုက်ကြွေးလိုက်တည်းအောက်လဲအဲ့ကောင်နဲ့လက်ထပ်ပြီးဖို့အတင်းစီယုံနေတာအခုတော့တုတ်ခွင်နဲ့ဝင်သွားတာပေါ့။မကောင်းနဲ့မဝေးချင်ဘူးဟာ။ကောင်းအောင်ဆက်တွယ်ဖို့လေအခုချိန်ကျမှအချိန်မရတော့ဘူး။ငါ့မိပေးစားရဲ့လူနဲ့လေငါလုံးဝလက်မထပ်နိုင်ဘူး။ခွေးရံငါ့မှာလည်းအားကိုးစရာဆိုလို့နင်မဲရှိတာဟာ။မနေ့ပြန်ကြရင်လေမဖြစ်ဖြစ်တဲ့နည်းနဲ့ငါ့ကိုလာခဲ့ပါလားယင်။ငါ့ကူညီမင်းလားယင်။ဟာ?ဘယ်ကဖုန်းလဲ?အော်မဟုတ်ပါဘူးမေဟိုဖုန်းမဆက်တာပါ။ဟောဒါဆိုလည်းဖုန်းချလိုက်တော့လေ။ဘယ်ချိန်ရှိနေပြီလဲ။ကဲအိတော့ဟုတ်ကဲ့ပါဘီ။ဟုတ်ကဲ့ဒီမာလေးရေဟယ်လိုဒီကမီဝေးရဟယ်လိုနေတဲ့ဒီကောင်မာလေးရေတိတ်ကွေးခြင်းတိတ်တွေ့ဘူးတူဒီကေဒီကောင်မာလေးရေငိုကြွေးတဲ့မိုင်းဟာနောက်ကြောက်လာမသိဘူးမကြပါဘူးသားရဲ့အချိန်ကြိုက်ပါလေဟုတ်ပြီတက်လိအေးမေလာလိ
ตาไม่ไม่บ้าตาเนี่ยดูเขาก็มาเลยสินี่ล่ะโอเคบลูพี่กูน่าเลยตาเอ๋ไม่รู้น้ากูมาเลยหรอเราต้องไม่มีน้าเลยตัวมาวะกูรอตาเพื่อนๆมาพิจิตรไปพิจิตรก็สาวเชี่ยมาพิจิตรไม่รู้อารมณ์กูโอ้ช่วยยองกันมาเยี่ยมเลยไม่ตาไม่ยองเลยตาเราก็สาวเสียงพี่อารมณ์ไม่รู้ไปไหมตาคุ้ยเจ๊เจ๊น่ากันเนาะโอเค ดูจีเรียลูกโอ้ช่วยยองกันมาเศร้านี่เลยเนี่ยเมียโซเปลี่ยนลาบ้าเลยพูดกันรู้เรื่องอะไรเดี๋ยวนี้ตัวข้าวไอ้เวียเอ๋บลูรู้เปลี่ยนรู้ยามาเลยงาไม่สิเปลี่ยนตัวเองงากวนน่ะดีที่จะเวียมาฮะเนี่ยแหละฮะสิ่งอื่นที่ท่าจะมางาจะเอาหน้าท้องงาเป็นในงาเมียเลยอ๋ออ๋อไอ้เหี้ยแต่งงานเลยสิจ้ะตัวเด็กคู่กูเด็กคนที่บีสโลจีตัวเมียเนี่ยเว้นคู่ปีนี่จ้ะที่ท่าเล่ไปเปลี่ยนรู้ยามาเลยฮะตัวนี่เป็นตัวสิ
ဟိုရောင်60កောင်อ่ะသွေးဆောင်ဖျားရောင်ပြီးခေါ်သွားတာဒီကိစ္စထင်ချင်းနဲ့အားလုံးဝိုင်းပြီးဆွတ်ဆွဲနေကြတာပါကျမသားနဲ့သူ့သမီးอ่ะဘလို့မှပတ်သက်ပါဘူးဟေးဟေးဘာမလုပ်နဲ့ကြုံမေးပါအောင်ကြုံမေးပါအောင်မောင်ဝေအကံမီတော်ဘာမှဖြစ်တော့လက်ကခံဒီလူသမီးတယောက်ကိုဘာဖြစ်လို့အတင်းအဓမ္မခေါ်သွားတာသူကခေါ်သွားတာမဟုတ်ပါဘူးအင်္ဂါကျမကသူ့နောက်လိုက်သွားတာပါဒါဆိုမင်းတို့နှစ်ယောက်ကသမီးစားတွေပေါ့ဟုတ်ကဲ့တော့ရှိသွားခင်ဗျားပြောတော့ဘာမှမပတ်သက်ဘူးဆိုမဟုတ်ဘူးမဟုတ်သူညာပြောနေတာတာပြောပြလိုက်လေသူပြောတယ်လို့ပုံဆိုရှင်းပြလိုက်လေတာရဲ့ตุนญาณีก็ไม่หอบฉันเรา2หยกก็ขึ้นเลยจ้ะโอ้พามาล่ะเจ้านี่แหละนี่ก็แย่ต่ายนี่โหลกองได้ง่าตะมี้โหลงว่าไม่เปซาอูตะบ้อไม่ถูกน้าแหละแม่ๆตะบ้อไม่ถูกแล้วไม่ย่าหรอกตะมี้ไอ้เฉยนี่อ่ะตู้อยู่มาผิดต่อมาดีโหลผิดเหมือนสรแล้วจกตาตีๆซะตู้โหลเนี่ยเอาเชิงแช่หลุดออกตุ่ยๆเลยจ้าငါသားလက်ထင်အချိန်ကြီးလေးကမန်းကနထိုးထည့်လိုက်တာပါဟုတ်လားမဟုတ်ပါဘူးကိုကျော်ရဲ့အချင်းချင်းတွေဟာနည်းအဲ့လိုဂျင်းထဲတာတိတ်ကိုတရားလုံသွားပြီခလာပါပေါ့မယ်ဒီဒီအချင်းကြီးရောက်မှတော့အမြန်ဆုံးလက်ထပ်ပြလိုက်တာကောင်းပါလိမ့်မယ်ဗျာတော်သူစာညောကလည်းကလေးတွေကိုခွန့်လွှတ်လိုက်ပါကျွန်တော်ကြားကနေမေတ္တာရက်ခံပါဟိုရဲ့မြန်လူငယ်ပဲကွာကတော့ပြီးတောင်းပန်လိုက်ဘွားတော့မကတော့နဲ့မကတော့နဲ့นี่หงาม้องเนี่ยงาเนี่ยหญ่นเล่นแจกดิอาล้อมแท้ซี้ขึ้นแต่กาวนี่เจ้างาตะมีเนี่ยบัวตะคู่ลงอัญญ์โจ้อ่ะตะลุนี่บัวตะคู่ลงเนี่ยอัญญ์โจ้บาเซ่ตะตะลงเนี่ยใส่ซินเย่บาเซ่นี่งาสิโตตะลงเปลี่ยนมาแก่เนี่ยแกกูโจ้เนี่ยจะลงแล้วตั้วลงเนี่ยตะมีงาอเมยลงบ่ขอเนี่ยခဏလေးပါမင်းတွားစားဖို့ဘာလို့တော့တာထပ်ပြီးရှက်ကွဲလှုပ်ဖို့မကြိုးစားနဲ့မဟုတ်ပါဘူးခင်ဗျာခဏလေးပါဒါရှင်းတဲ့တော့ခဏလေးပါနားထောင်ပေးပါနော်မလဲနောက်တစ်ခါထပ်ပြီးကြိမ်ပြအောင်လို့ဒီတစ်ခါတော့မရဘူးသားသမီးကိုယုံလို့စုံလုံးကန်းနေငါမွေးထားတဲ့ပါကိုယုံပြီးလို့ငါအလိန်ခံရသည်
ma dah nak tak biar, lembakan ayah aku. Di ni asal ni, ni ngah tak mahu dah aku, ngah mah tak mahu siu, ngah tak tahu ni. ตาเดมี่ที่ยังใส่หนอเลยมีบาลีเสียงยังจะมาพูดว่าแต่แม่พี่ปีมาเราไม่ทุเลาว่าอุ้งพี่ยังพี่จ้องมาเลยจ้าว่ารูดพี่พี่เนี่ยใส่ปีจ้องมาที่ก็มีนุ่นยาวกว่าแต่วันที่ถูกจ้ามาของเราเอ้ยเดี๋ยวเนี่ยเดี๋ยวชิชิเก่งๆน้าเลี้ยงพี่ว่าจะเอาไปอยากแต่ปั่นยูมีจ้าปองตัวนั่งจ้ามาสิอังเกิดสุดตรงเลยบาร์เลย กูยังว่าอย่างนั้นเลยเอเชียเขาได้ช่วยอะไรตีละต้องมาชิดตัวชิดตัวลูกค้ามันเบียวเบียวมาเรียกเช่นเนี่ยดีเว้ยวันนี้มาลูอะไรมองหน้ามาเลยลูกเว้ยเช่นเขาเขียนนะวันนี้มีตัวนี้สูรมาลูเนี่ยยิ้มมาเบียวป่ะตาตาเบียวอะไรเด้โอ้ไม่รู้ที่มาข้างนอกแล้วกันบีบาลูโอ้เป็ดพี่บ้านนี่ตายเอ้ยมาเลยไม่เอามาเลยไม่มาเลยเนี่ยลีกูอยากไล่กันเลยไม่คลิ้ว แล้วข้างในรถเชนตู้รู้นี่เป็นร้านยาลูกตู้พี่ตัวมาบอกเว้ยชอบต้องไปมาเลยนะดิกูจะอาจารย์เลี้ยงมาทำบ่าวไม่อยากตัวยาลูกบ้าเลยตาอุ้ยอะตาอุ้ยที่สกัดพี่ว่าละอันที่ยังอาณาบาลเลยเว้ยที่ไม่เคยเลี้ยวเองโมขอทารุ่งพี่บ่าวอยู่ตาเอามาเลยตู้ไม่ใช่ร้องว่าเบียร์มาไม่ตีเลยไม่เคยเลี้ยวกูเองโมขอทาร่าตู้ใจมาหมดผู้ตาย อาตาวมาเลยฮะอาตาไปอาตาจีรุพี่ตัวดีฮะอาว่าสิมันก็พี่ไม่ได้มาเนี่ยฮะเช่นนี้ดีว่าดีรุพี่บุพเพนี่แหละเราเราเรียนนี่เราสูงเชียงเอาเนี่ยเสด็จยามาเลยอาสงเราดูผู้สิ่งนี้ยากเลยฮะเฮียคุณน้องเฮียเว้ยมาสิเด้อ ไม่มาคุยละเอ้ยตอนสุดท้ายนู่นเนี่ยเลยตอนเดือนนี้ไม่ใช่ลูกว่ากว่าไม่อะไรซีซีซีเลยซ้อซีเปียวบอกว่าละง่ายนะแค่มาอาณาจักรเลยเนาะเมนูกุ้ยกุ้ยอะไรก็มาดูแลกันเลยงามอยู่เรื่องงามอะไรมาตัวอะไร จีดูเอาไปก่อนเดี๋ยวบุยบอกเลยนะบ้ามาจีดูเดี๋ยวนี้มาดูมาดูรู้ไหมตัวจ้างาจ้าเมนูไอ้จังหวะที่เชนนี่ที่มีโอกาสเจอกันอ๋อไม่อะไรก่อนตาบ้าอย่างเอ้ยแกไม่รู้เนี่ยผู้ไอ้แค่นั้นมาไปเอ้ยแหละเนาะงาเราจะมาไปเอ้ยแล้วเนาะเสียใจแล้วใช่ไอ้เนาะเอามาลาดิดีก็มาดิ แล้วแฟนนี่ทราบอยู่เราช้าเสียชีวิตเราช้ามาเพียบเลยโอ้เนี่ยเลยตาลีจ้าโอ้ไม่จบอะไรอยู่ดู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 ด
好嘞。
ဟောဒီမှာနေနေဘူးထဲမှာဈေးရောက်ရင်စောင်းဖို့ဒီလိုလေးစောင်းရအောင်ဟဲ့ဒီကရေးတော့လာပဲကျကျေးဇူးအများကြီးတယ်နဲ့ကဲတော့ရတာငါရောက်အောင်နော်ဒီတော့မှာစိတ်ကွင်းချင်းတိတ်တွေ့ဘယ်ဘယ်မကြတဲ့ဒီကကမိုးပြနေသွားပြီလေဒီကစောင်းဖို့မလားဘာသာလို့นี่โอ้เปลี่ยนดีดิกะเป็นจ๊ะอาการนี่ดีโอ้ไม่แก่ดีโอ้ตะคู่หลองวะล่ะเดกามีหนองเน่เซเมดีกามาเลเยนาจีจิงาปอปูจาโลดีกามาเลเยจีดีเรมูจีดีတော့ခဏလေးမော်ဒီမှာရောက်ပြီတော့တထောင်ယူနော်ယူပြဟိုမှာအယုတ်ရောင်းနေအဲ့ဦးရှင်တော့အယုတ်ကောင်းနေတော့အဲ့ကိုရှင်တော့တော့တော့ဟေးဒီမကောင်းလားကောင်းပါလေကောင်းနေတာဆိုရယ်မျက်နှာလည်းမကောင်းပါလားကိုတော့တွေ့ခဲ့တယ်။မင်းသားဘာလုပ်နေလဲတိလာ။လမ်းပြီးမှအယုတ်ရောက်နေတယ်ကွာ။အရင်ကလိုပို့ပေါ်နေပို့ပေါ်ဆာမဟုတ်တော့ဘူး။ထမင်းတလို့စားဖို့အတွက်ကိုအားကိုကိုပြီးစူးစမ်းတာတွေ့ပြီကွာ။ဒီကောင်လူပြစ်ပြီ။ဒါအစိုးရအကောင်ကမေးရင်တို့ဖိုကော်မလေးတောင်တို့ကြီးစုတက်အောင်မယ်။အမေမင်းသားလေမလာတော့မင်းဝင်မသားဘူးလားကွာဟဲ့။ဘာဖြစ်လဲဝမ်းသားမှာလဲ။မိဘရဲ့ယုံကြည်မှုအလွဲသုံးစားလှုပ်သွားတဲ့လူတယောက်ကိုတားလို့ကျမအသိမှမပြူကျမမှာတားမရှိဘူးကျမသားသေသွားပြီဟိုးမပြူတော့ဟာမေဦးရဲ့ဒီအပေးရပြန်စိုက်ထားတာဘာမှမကြသေးဘူးဘယ်လိုအခုထွက်မှာလဲမေဦးရဲ့ဆောင်းကစိတ်မရှိတော့ဘူးဟာမြင်မြန်ကြည့်မြင်မြန်ပို့ရင်ကောင်းမှာအပင်ကနေပန်းလေးပွင့်လာမြင်ကျင်ပါရဲ့ဆိုမှပွင့်ချိန်တိုင်းပွင့်လာမှာဗောမေဦးရဲ့ဟာတဲဟုတ်ပါလားနှင်းစီပင်တွေပါစိုက်လို့ပါလားဟမ်စိုက်ကြရေးစိုက်ကြစိုက်ကြကိုစိုက်တဲ့မှာပဲကိုပဲပြန်ရေးသိမ်းရမှာကဲဘယ်နဲ့စင်ကြလားနေရာထိုင်ရမေဦးကပြေးပါတယ်ကိုကျွန်းတော့မဲ့ဘုံကြောက်နေမှာဗောအေးလေကွာမင်းကလည်းဒီဘာနဲ့ပြန်လာနေရမဟုတ်ဘူးရပါတယ်ကွာငါတို့ကကိစ္စမရှိဘူးမင်းတို့နှောက်တာဒီမှာလွတ်လွတ်လပ်လပ်အေးအေးစီနေကြဟောဒါနဲ့ခုတနေ့ရတော့ကမင်းဖိုးကြီးဖွားကြီးနဲ့တွေ့လို့တော့မှာပဲမင်းတို့ဒီမှာနေရဆိုတာငါပြောလိုက်သေးတယ်ဟုတ်လားယဟုတ်မင်းတို့ဘာပြောလိုက်သေးလဲမင်းဖိုးကြီးကတော့ဘာမှမပြောဘူးကွာဆက်မပြောစီချင်တာလားဘာလားတော့မသိဘူး तू ငါ့ကိုကြည့်တယ်ကြည့်တယ်တမျိုးပဲဘာသားရောဘာသားရောဘာပြောသေးလဲမင်းမသားကြီးကလုံးဝခါးခါးတီးတီးပဲရအောင်ဟေးမိဘကိုလိန်ညာပြီးတော့အဆက်ခွဲခဲ့တဲ့ကောင်ကြောင်းကိုမကြားချင်ဘူးသူ့မှာလဲအဲ့လိုသားမျိုးမရှိတော့ဘူးတဲ့လုံးဝဒီဘောကွာဘာတက်နိုင်ပါလဲငါ့ကိုตาซูตาไม้တရားလို့ညင်နေကြတော့မိဘရေထင်မာနေတာကိုရှင်းပြခွင့်မရတဲ့အတွက်နေ့ရက်နဲ့မှာဘယ်လိုခံစားနေရမလဲဆိုတာငါနားလေပါတယ်ဒါပြန်ငါ့ကြောင့်ဖြစ်ရတာပါအသိကောင်းမှမူရဲ့ငါ့ကိုကူညီဖို့เฮ้ไปซะยาเหรอเมียมาไหมฮะဘာဖြစ်လို့လဲ။ဟောချိမအောင်ညီမရဲ့ညီမပက်ဆံကညီအမိုက်ပုံးနေတယ်။ဒစာချင်းကြီးကောက်ပြီးတော့တိတ်နဲ့ကတ်ထားကြတယ်။ဒီပက်ဆံမျိုးတနိုင်ငံလုံးတောင်းနေရပဲဥစ္စာ
ယူခြင်းလဲယူမြူခြင်းလဲနေဒါပဲရှိရဲ့ခေဖေးဖေးဖေးစစ်စံအန်ဒီအန်ဒီအဲ့ပတ်စံလေးပြန်ပေးပါသမီးပြန်လဲပေးပါမယ်ဒီပတ်စံဟိုကောင်ပေးလိုက်တာလားအော်မဟုတ်ဘူးအန်ဒီသူအင်းကြီးချော်ကိုပေးထားတဲ့ထဲအတွေ့လို့ယူလာတာပါဘာဖြစ်လို့လဲဘာမှမဖြစ်ဘူးကြောက်တွေ့ထဲပြန်ထည့်ပေးထားလိုက်နောက်ဒီပတ်စံဘတော်မှမတုံးမိစေနဲ့อ๋อดิปัสสาบาเลยสอนินดิเสียบ้ามาจ้องไม่อยู่ปิ๊บๆเข้าเปลี่ยนไปอ่ะไม่ไปหรอกไม่ไปหรอกดิปัสสาเนี่ยปัดตะบีหล่วงวัชชะตะคู่ๆชื่ออ่ะมั้ยเอ้าเปลี่ยนมาไปไหนมั้ยเมมนี่ก็ก้าวหมูปล่อยเนี่ยเนาะไปสู่เนาะไปแหละเนี่ยง่าก็ต้อตาถั่วเนี่ยบ่ลงว่าไม่จอกกูเฮ้ง่าแหละตีขึ้นมีสู่ตีอ่ะมาเมมอย่าเนี่ยแหละไปซะมาสู่นี่บ่าวเนี่ยตลอดตอนผิดเป็ดเนี่ยดิปัสสาบดูไปท่ามุโลละตังเงินเนี่ยไปท่าล่ะตังเงินตังเงินเนี่ยอยากจ้าลีลาเม้งเกลีเนน่ะบ่าใส่โหลแหละเนน้อยอยากจ้าเล่ไปแล้วก็ไม่ပြောได้หรอกงากล้องสีฟุ้งซ่านไปไล่มาโทรจันนี่ไอ้เล่นนี่บ่ว่าให้แช่เสียหึเฮ็ดฮะอะล่ะเมนคลิปไปท่าล่ะอะล่ะบ่าผิดแหละเมนคลิปเดียวเสียย่าได้ปิสิโออ่ำแม่เนี่ยติ้งท่าสองงายกชินนี่ฟีโลแล้วมาเว้ยคณะคณะด้วยกูเว้ยบ่ามาปะสันติ้งท่าสองไม่ด้วยกูบ่าวเว้ยโทรจวยเป้ซุบเป็ดนี่แหละปะสันติ้งท่าเลยสอสีตาดิประสาทเนี่ยนี่ก็มาเลยแหละพี่อ่ะเข้าใจมั้ยล่ะแม่เข้าใจมั้ยล่ะลูกเว้ยเว้ยนี่ก็มาเลยอ่ะบดูเลยถ้ารู้อติเลยอ่ะเว้ยล่ะนี่จี้อ่ะนี่ก็มาเลยโตโตฉิ่มแม่ปู่มั้ยเนาะเมียวติมาดีนะงาเนบูแล้วมาเป็นๆแม้ๆอลุลุเนียะโหลဆိုပြီးတော့နေငါ့ကိုဒီထီလေးဝယ်ပေးခဲ့အဲ့ဒါဘာဖြစ်လို့လဲနေငါ့ကိုချက်နေလို့လားဟာပောက်ကြရတယ်အဲ့ဆိုရင်ဒီထီလေးဟောင်းသွားတာတော့ငါပြန်ပြပြီးစောင်းနေအောင်မယ်ဆိုရင်ရောငါနဲ့ကိုချက်နေတယ်ဆိုတဲ့သဘောလားဘာဆိုင်လို့လဲအဲ့လိုပဲပေါ့အဲ့ပတ်စံလေးလည်းဒီသဘောပဲအဲ့တက်ဘာမှမပေါ်ဘူးငါအမတ်တရားတင်းထားတယ်ဒါပဲဟေးဟောပြန်ပြီဟာဘိုးကလည်းဇက်တော့ကတော့စိတ်ညစ်စရာကောင်းလိုက်တာဟာကောင်းနေရေးဆိုလာသေးလားချားနေအောင်ပဲကောင်းအောင်တခြားတော့ချားပါရဲ့ချားလည်းမဟုတ်ပါဘူးခဲရောဒီမှာအမောကြီးဟာကောင်းစီရစာနေရာလဲလေဖိတက်တာအရင်ပဲစောက်လဲစကြဖတ်ကြည့်ဦးဘာဖြစ်လို့လဲဘာမှမဖြစ်ပါဘူးငါအတွက်ရတဲ့စာရောပါလားလို့ကြည့်ဦးလို့ပြောနေနော်အော်ရဒီမှာဒီဘုဘူးနေဦးနေဦးဘာလဲငါဟိုပတ်စံပြလိုက်နေတယ်လက်ပတ်စံလဲဟိုတိတ်နဲ့ကတ်ထားရဲ့နေ့ပတ်စံ900တန်းလေဘာဟုတ်တယ်ငါလည်းမနေ့ကနေ့ထဲယူကြည့်ပြီးပြန်မထည့်မိလိုက်ဘူးငါတော့စက်မိဘူးအဲ့ပတ်စံကိုမထည့်ပါနဲ့လို့ငါညတေချာမှားထားရတဲ့ဟာနေ့ပတ်စံမှာပြေးခဲ့တာလေကုန်းကုန်းလိုက်တာဘာဘာမဟုတ်ပါဘူးဗျာကျွန်တော်ပတ်စံလူလာမဟုတ်ပါဘူးဦးလေးကိုကျွန်တော်မှတ်မိရမလားကျွန်တော်ဒီဆိုင်မှာလာဝင်နေကြလေအော်ဟိုကလေးမရဲ့ယောက်ျားပဲဟုတ်ကဲ့ခင်ဗျာမင်းကတော့ကွာရိုက်ပါဝင်ဘာလို့ဖြစ်လာတာလဲဟုတ်လေဟိုခုနကတော့လေကျွန်တော်မိမဒီမှာလာဝင်နေတယ်လေငါရတာအစိုးလေးတွေ့ပေးခဲ့တယ်တဲ့အဲ့ပတ်စံလေးကျွန်တော်ပြန်လိုချင်လို့ပါပတ်စံနေရတယ်ဒီမှာအကုန်လုံးအဆုတ်ကြီးပဲကွာသူပေးတဲ့ပတ်စံငါဘလို့လို့မှတ်မိမှာလဲကျွန်တော်မှတ်မိပါတယ်ဦးလေးရဟိုလို့ပါဦးလေးအရေးကြီးလို့ပါနော်ဟိုကျွန်တော်ပြန်ရှာကြည့်ပြစီကုညီပါဦးလေးရနော်ရောက်ကွာရှာကွာရှာအဲ့ဒါဆိုတော့ရှာကျေးဇူးပါရှာเมมเมมอะไรไปไหนเนี่ยบลูโลเหรอเนี่ยฮะอะกูปัสสาวะเปี่ยวไปชาลงไม่ด้วยหรอมาดีปัสสาวะนี่โบดอกที่ตันโมทาอ่ะสอเนี่ยตี้ยะแล้วเนี่ยฮะกินเยอะปัสสาวะกาล่ะปุ๊ยซะปะฮู้ตาดอกเสียหมดฮู้อะแม่เมียนมัดทาดีกว่ามาเลยตั้วกันซาจาတော့ไม่จบบาย
sei di goma le twa na pao de nya swa blo ta ne di goma le twa na show bi che tan ne di goma le twa na pi san nai no di goma le twa na yu to le me byo ba sei di goma le twa ไม่อะไรตีขันไม่เป็นเนี่ยญีอ่ะแลเทคเนสโซเอ็งอ่ะถั่วตั้วมั้ยสรว่าอยู่ดิแกก้าวมาเลยคู่เว้ยจิญาญีหมดชุบมาช่อดตัวรู้สิเองอันเนี่ยบ่รู้สิเนี่ยวันนั้นตุโลดาบ่กว่าจม้าเลนเนี่ยไม่ย่าสรว่ากระรอกกระซะผิดเลยสรว่าท้องซั่นเลยเอ้ยปฏิญาณทุกผิดละเลยสรุสิตู้เป้โกเป้อ่อเต็นลุบพี่รอเจเลียวหนี้จักมาบ่คลีเลยไม่รู้จักหรอกกว่าไอ้น้องตาดิผิดนี่จักดูจี้เสร็จคลีบ่เลยไม่รู้จักซ้ํามาโอ้กว่าเก่
ดาวะหาดูซ้ายอ่ะเนาะเตี้ยน่ะเตี้ยก็วันนี้ส่งน่ะมาหมดอ่ะทีนี้อ่ะซาปิงก็ซ้าสินในเฉยซ้ามั้ยนี่ เนี่ยอ้าวสกาลเราเปล่าจังเนาะอ่าเลยนี่ชุดเนี่ยใส่ไม่ทิ้งเนี่ยโดนนี่โดนใช้เล่นนี่จ้ะเสียงสู้บ่ได้หรอมาต้อมมาเนาะอ่าไอ้แขกอ่ะรู้สึกไม่สู้บ่แต่แม่ใจเหมือนบ่ใจเหมือนแบบลูก
သဘောထားမခံရတဲ့အတွက်အဆင်မကောင်းငါလည်း၎င်းနေနဲ့ဆက်စုတာမဟုတ်ပါဘူးငါအချစ်ရဲ့အတွက်ဆွန့်လွတ်နေတာခံခဲ့တဲ့နေ့ကိုငါလည်းတက်နိုင်တယ်လို့ပြန်ပြီးကူညီခြင်းလို့ပါဒါမဲ့ငါနေ့ကိုအလုံးစုံယုံကြည်တယ်လို့ရမောင်မယုံကြည်ဘူးဆိုတာငါနားလည်လိုက်ပါပြီစိတ်ချပါငါဒီเจ้าနဲ့ပတ်သက်ပြီးနောက်ဘယ်တော့မှမမီတော့ဘူးဖြစ်နိုင်ငါနဲ့ကူညီလည်းမလိုချင်တော့ဘူးဟာအဲ့လိုမလုပ်ပါနဲ့ဟာငါပြောပြပါမယ်အေးပတ်စံလေးရငါချစ်နေတဲ့ကောင်မလေးစီရရခဲ့တာပါသူစီရရခဲ့ဘူးလေတခုရတော့အမှတ်တရပစ္စည်းလေးပါနင်ကြီးကအဲ့ကောင်မလေးကိုတော်တော်ချစ်တဲ့ပုံမှန်တော့ဟုတ်တယ်ငါသိချစ်တယ်ငါနှလုံးသားထဲကနေတသက်မှတယောက်ပဲလို့ရုံရုံကြည်ကြည်နဲ့ဆွဆွမြဲမြဲချစ်ခဲ့တာသူ့ဘက်ကောဘလို့ပြောရမလဲဟာသူ့ထဲငါနဲ့ရလေသွားရင်လာရင်နဲ့နှစ်ခါသုံးခါတော့ပဲဆုံးမှုတာသူကငါ့ကိုတော့ပတ်မိမှာမဟုတ်ပါဘူးငါသာအချစ်ဦးဆိုတဲ့အတိနဲ့မျက်မျက်နုံနုံနဲ့ကိုသူ့ကိုချစ်ခဲ့တာဒါပေမဲ့အနောက်ကြပါတယ်သူ့မှာပိုင်ရှင်ရှိနေပြီလေအဲ့ဒီသူ့မှာပိုင်ရှင်ရှိနေပြီဆိုတော့တိတော်တဲ့ငါရဲ့စိတ်ကိုဘယ်လိုမှမထိန်းခဲ့နိုင်ဘူးဟာအဲ့ဒီပစံလေးကိုကြည့်ပြီးအမြဲတမ်းကြည်ကွဲနေရမှာလေအမခံစားနိုင်ဘူးအဲဒါကြောင့်အဲ့ပတ်စံကိုဆွဖြည်းပြီးတော့ငါအပိုက်ပုံးလေးကိုလွတ်ပြစ်ခဲ့တာဒါပေမဲ့မိမိကငါရဲ့ခံစားချက်တွေကိုသိနေရတယ်သူကိုယ်တိုင်ပဲအဲ့ပတ်စံလေးကိုတိတ်နိုင်ကပ်ပြီးတော့ငါ့ကိုပြန်ပေးခဲ့တာဒါဆိုအန်တီရဲ့ဒီအကြောင်းလေးအကုန်လုံးသိနေရပေါ့အာကောင်မလေးတယောက်ကိုချစ်နေတယ်ဆိုတော့ပဲသိတာပါဘယ်သူဘယ်ဝါဆိုတာမင်းမင်းမသိဘူးမင်းမမလည်းမဟုတ်ပါဘူးတခြားဘယ်သူမှလည်းမသိဘူးဒီလောကကြီးတစ်ခုလုံးမှာငါဘယ်သူကိုချစ်နေတယ်ဆိုတာငါတယောက်တည်းပဲသိတယ်ဒါပေမဲ့သူဟာပထမလဲအားရချစ်သူဖြစ်လာမှာမဟုတ်ပါဘူးဘီဘော်လေးဘယ်တက်နိုင်မှာမလဲကံတရားဆုံးသီးခွင့်မရှိတော့လဲလင်းပြလိုက်ဖို့ပဲရှိတော့တာပေါ့ဒါမဲ့တခုတော့ကောင်းတယ်ဟာကံတရားလေးနင့်ကိုစိတ်မစင်းရဲစေချင်လို့တမင်တကာလမ်းလွှဲပြလိုက်တာပဲဖြစ်ချင်ဖြစ်မှာဟာနင်မစင်းသားကြည့်လေနင်နဲ့သူနဲ့ဘာမှမဖြစ်သေးခင်တော့မှနင်သူ့ကိုတလောက်ဆွဲလန်းနေရသူနဲ့ဖြစ်ပြီးရင်တော့เนี่ยยูมาเว้ยติล่ะอะคูเนี่ยก็ยูเนี่ยมาเว้ยเมียกูเนี่ยเนี่ยไต่กูซวยลั้นจี้อ่ะโหฮะอะเจเนี่ยนี่อะลูลูมีลูไม่อยากอ่ะเราก็เลยไม่ตัดไหนว่ะดีโลกกะนี้เนี่ยมาอะฉิจองยูทวาดะตูนี่ตีทวาดะตูนี่อะทีจั่นนี่แหละตูนี่อะหมายเว้ยဒါပေမဲ့အဲ့ဒီလူတွေတော့သူတို့ချစ်တဲ့သူတော့ချစ်တယ်ဆိုတဲ့စကားလေးကိုပြောခွင့်ရခဲ့ချလိမ့်မယ်လို့ငါထင်တယ်အားပါတော့လေအဲ့ဒီချစ်တယ်ဆိုတဲ့စကားလေးကိုတော့ပြောခွင့်မရခဲ့ပါဘူးကွာဒီတော့ဟာသူနဲ့ပတ်သက်လာရင်ငါဘက်ကပြန်ရောက်ခွင့်ရှိတာအိပ်ပစံလေးတူရထဲပဲထပါလေအပိုင်းပိုင်းဆုပ်ပြဲနေပြီ
အမြင်မလာတော့တဲ့အဲ့ဒီပတ်စံလေးရဲ့အတိတ်ကအရန်ကိုကြီးကျယ်ခန်းလာပြီးခုံယူစရာကောင်းနေမှန်းငါတကယ်မသိလို့နင့်ကိုစားခဲ့မိတာပါဟာငါ့ကိုစိတ်မဆိုးပါနဲ့နော်အဲ့ဒီပတ်စံလေးရလေနင်တို့မြောက်နဲ့ပဲဆိုင်နေနင့်စီမှာရှိရင်ရှိဒါမှမဟုတ်သူ့စီမှာပဲရှိနေတဲ့နာဟာတကယ်တမ်းကျတော့အဲ့ဒီပတ်စံလေးကနင့်ချစ်သူပေါ်မှာနင်ဘလောက်ချစ်ခဲ့ရဲဆိုတဲ့အထိတ်မှတနည်းအားဖြင့်တစ္ဆာတရားရဲ့ပြည့်ရုပ်ပေါ်ဟာယောဒီမှာကျန်တဲ့ပေါင်းကစားဟိုရောပါပါဒီကျဲတဲ့စိတ်ဟာဆိုဘာမှလည်းစိတ်တာသူရဲ့ဒီမှာနေရတာဟိုဒီလည်းကူရဆိုစိတ်ပြီးတော့မှကြောရတာအကြောင်းစိတ်သားကြောင်းပြင်းတယ်မဟုတ်ဘူးဘယ်လိုမှပြေးအောင်ဟာဟာမရတဲ့ကဲဟုတ်တယ်ဘယ်လိုလဲဘာဖြစ်နေမှာလဲ။ဟာလား။ဘာလဲ။ဟာ။ဒါပေမဲ့အခုလူပြုလို့ဆိုတာဘူးပြောကမှပပပေါင်းမှာ။ကြီးသွားတာလေ။ဟာဆိုလို့ရှိရင်လေအဲ့ဆောင်ဖက်ပြီးတော့ဘူးတော့ပြောရမှာ။ဟာဟာ။အဲ့တာနေကိုရွေးပြီးရေးရမဟုတ်ဘူးဟာ။ငါလေဝတ်ထုရေးမလားဆိုပြီးတော့ကိုဇလန်နဲ့တွေ့ပြီးရှောက်ရေးတာ။အော်။ဘာလို့လဲ။မသိပါဘူးငါတကယ်များလား။ Okay ဒါကျေးဇူးပဲဗျာကျေးဇူးကြီးတယ်လေ။ဟာ။ကိုလည်းလွမ်းနေ။Okay okay okay okay. မနက်ဆက်ရှင်းကြကြပေါ့နော်လာခဲ့မယ်။ကဲရုံလေးလေးရမယ်နော်ရုံလေးလေးတာတာပြီးတော့လည်းအိမ်ပြန်လက်ဆောင်လေးတွေနော်ဒါလေးတွေပေးလိုက်ကလေးတွေကအရန်ကိုပြောတော့ပါဗျာချစ်စရာကောင်းတဲ့ရုံလေးတွေပါရုံလေးတွေပါဘယ်လိုလဲရောင်းကောင်းရလားတာတာမိမိတို့အတွက်အိမ်ပြန်လက်ဆောင်လေးတွေရမယ်လက်ဆောင်လေးရမယ်ဝယ်သွားကြအောင်နော်เอ็งจะละสาวเลยมีเอลูกก็เลยกว่าไม่ล้วยหรอกกว่าเฮียมีเอลูกก็อาป้องออว่าเลยกว่ามีเอลูกลงไปอ่ะซาล้วยๆกูๆเนี่ยปะสันอันตรายมีไม่รู้จริงล่ะฮะเมย์ๆมางาสิหลุดไล่ว่ะโอ้ควยဒီအပေါ်စားအယုတ်တွေတင်ရောင်းကိုဒီမှာရက်ပေးထားတာမဟုတ်ငါကဘယ်လောက်တန်လဲနေသိလားဒီစမ်းပါနင့်ကနင့်ကနဲ့ပြောလိုက်ရအောင်ဒီကောင်ရဲ့အထက်မှာနင့်ပြဆက်ပဲနဲ့ကြားပါလို့လေဟမ်ဟေးနင့်သိထားပါလေလောကကြီးမှာအရာရာငွေနဲ့တိုင်းတာလို့မရဘူးလူတရားရဲ့တန်ဖို့ဆိုတာလောက်ရက်နဲ့စိတ်တက်ပဲနင်ကမိဘပတ်သက်ထိုင်စားနေတာသူကကိုထမင်းကိုရှာစားနေတာငွေရှိလေအချိန်မြေကောင်းဝယ်စီလို့ရတယ်သူ့လိုပြူစင်တဲ့နှလုံးသားနဲ့စိတ်တက်ကုန်တာငွေဘလောက်ပဲဝယ်လို့မရဘူးနင်နားလေအာ哦နားလိုက်တာပေးဦးရေဖြည်းဖြည်းလုံစားမနေရနဲ့နားလိုက်တာဟာနင်ကလည်းငါဖြည်းဖြည်းလုံနေတာပဲလေနင်ကအသိငယ်နေတာအေးပေါ့ဟာငါကနင်လောက်တော့ဘယ်တက်တီကောင်းမှာမလဲရွှဲရလားရွှဲတာမဟုတ်ပါဘူးဟာတကယ်ပြောတာပါနင်အဲ့ဒီကောင်လေအပြက်ကောနေပုံကဗီဒီယိုရိုက်ပြီးတော့နင်ကပြန်ပြချင်တာတိလားတကယ်ဖိုင်တာကြီးကြားနေရပဲဟာကျန်းတယ်တော့ကျန်းရမှာပဲဟာလိုအပ်လို့နင်ဘက်ကနေလေဝင်ရိုက်ဆိုလဲရိုက်မှာပဲအဲ့ဒါဆိုလို့ရှိရင်နေငါးကြောင်တစ်ခုခုဖြစ်သွားရင်ဘယ်လိုလုပ်ဖြစ်စေပေါ့ဒီမှာငါလေညက်အတွက်ဆိုရင်ငါအသက်ကိုပေးရလဲငါဝမ်းမနေဘူးတကယ်ပြောရတကယ်ပေါ့မငါလေပြော့ရင်ဖျောင်းမရင်တန်ချောင်းပဲပြက်စရာရှင်ပြက်ပြီးသားပဲဟာတီးပြောပြီငါတီးပြောသွားပြီတိလားငါပေါ်မှာလေเนี่ยเอาละที่ตันย้อนสิရှိတယ်ဆိုတော့တိလိုက်ရတာနဲ့လေငါတီလို့ရဗျာဒါပေမဲ့လေငါမတီခင်မှာငါတို့တွေစိုက်ထားတဲ့အပင်လေးတွေညာနေ
ပန်းလေးတွေပွက်လာတာကိုမြင်သွားချင်သေးတယ်ဟာပန်းလေးရလဲဟာဘယ်ချိန်ကျမှပွက်မှာလဲမသိဘူးပွင့်ချိန်တိုင်ပွက်မယ်လို့နေမဲပြောခဲ့ဘူးလေအချိန်တန်လို့ရှိရင်ငါတို့စိုက်ထားတဲ့ပန်းမင်လေးရနဲ့ပန်းပွင့်လေးတပြိုင်တည်းပွင့်လာမှာသိကြတယ်ဆောင့်ကြည့်อ๋อเนี่ยแหละฮะน่ะเป็นสะลงเนาะตะเปียนเนี่ยไม่ป่วยไหนหมดอ๋อนี่จี้ไล่ซ้ํามาอ๋อแป้นมวยเลี้ยเนี่ยล่ะตะบาวาใต้ไม่ป่วยน่ะมาตะมาดิว่าหน้าก้านหน้าเม็ดเนี่ยแป้นมวยเลี้ยป่วยล่ะกุญีมาอ่ะบาผิดแล้วแหละตีล่ะเนี่ยตึกกูผิวซึนพี่ไส้ก้าวชีโลฮะตูรอก้าวหน้าก้านส่งมามาส่งจี้มั้ยเนี่ยแหละฮะทุกข์บาเว้ยอัจฉินเนี่ยลาพี่กัดเหมี่ยวเนี่ยเปียนพี่อะหลอกจี้แล้วไม่หุบป่าวฮะงาแหละหลูเนี่ยหลูบาเว้ยโลกไอ้เนี่ยมาชื่อไอ้หลูอะมาสุแท้เนี่ยปู่พี่หลูปีตะเลยฮะหลูไรหลูไรอ่ะย่าอยู่หลุมหมู่ชื่อดันตินจาไปแม้เนี่ยก็เอาไม่เข้าปู่เนี่ยแหละง่าอั่วซวยอะยายาอุซุ่นเน่นน่ะคันแก่อ่ะฮะตะเกซอนิงก็อะคูโลลุบไปเนี่ยไอ้อาลองอ่ะกูอ่ะลุบไปเนี่ยมาฮะเนี่ยบ่ไม่ใส่ญาไม่ใส่ကိုကိုကျိုးလည်းမပါပဲနဲ့ကြားထဲကနေဝင်ပြီးဒုက္ခခံပေးနေတာနင့်လိုဖြူစင်တဲ့လူမျိုးဒီတသက်ဗမာမရှာလို့တွေ့တော့မှာမဟုတ်ဘူးဟာအဲ့ဒါကြောင့်မလို့လဲငါနင့်အတွက်ဆိုရင်အသက်ပါတည်ရဲလို့ပြောတာဒီစကားတွေကငါကိုအောင်နဲ့ကွန်မှာမလို့ပြောတာမဟုတ်ဘူးနော်ငါကိုအောင်ရှေ့မှာလည်းပြောရဲတယ်နင်မယုံရင်ကြည့်နေကိုအောင်ပြန်လာလို့ရှိရင်ဒီအကြောင်းတွေကိုပြောပြအောင်ကိုပြောမှာအားရခဏလေးတော့စောင့်များဟုတ်ကဲ့ရပါတယ်တိတ်မကြောက်နော်ဟုတ်ကဲ့အော်အဲ့ငယ်ဦးလာပါလာပါအိမ်ထဲဝင်ပါရှင့်အဲ့ကထိုင်ပါရှင့်အော်အဲ့အဲ့ငယ်ခဏလို့သူမီကော်ဖီတောပြလာနေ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 ဘာမှမလုပ်နေတော့ပြောစရာရှိလို့လားထိုင်ပါဦးမယ်အခုတမီးမေမေကတိုက်မှာမနေတော့ဘူးကွယ်ကြားတော့ကတော့အလုပ်ကိစ္စနဲ့နေပြောင်းသွားတယ်ဆိုပဲအဲ့တော့တမီးတို့နေအောင်စလုံးအငယ်ရုစီကိုပြန်လာခဲ့ကြနော်လက်ထပ်ပြီးတော့လေဒီတိုင်းနေတာမကောင်းပါဘူးကွယ်မင်္ဂလာအက်ခံပွဲလေးပါလိလဲလှုပ်ပြအောင်မယ်ပြီးတော့လေတမီးကိုချွေးမအဖြစ်အတိမပြည့်တဲ့အနေနဲ့တကောင်ဆင်းထဲမှာထည့်ပေးဖို့အငယ်အစည်းအဝေးလှုပ်ထားပြီပြီကွယ်ကိုကောင်ပြန်လာလို့ရှိရင်အချိုးချောင်းပြုတ်ပြီးတခါတည်းသာပြောင်းလာခဲ့ကြတာနော်ဟိုကဘုမတရေကောင်ဟမ်တရေဟိုပြီးရလာခဲ့ဆရာအကျွန်တော်ခေါ်ရဆိုလို့အေးတခြားတော့မဟုတ်ဘူးကမင်းတို့ဘောနဲ့ပေးမင်းဒါဘောနဲ့ဒါမင်းအတွက်ကားမေဦးရေမေဦးမေဦးအေးလာပြီလာပြီမေဦးမေဦးမာလို့ဒီကောင်ပြောစရာရှိတူဟာမာလို့ပြောစရာရှိတယ်ဟာလေပြောလေပြောနေပြဟာနေရလေလီလီဖတ်ဆိုနေပြဟာနေပြโอเคပြီးတော့ဒီမာချီဆန်ဟိုက်ဘောနဲ့ဆရာလာပြီးတော့တတိယပြောလိုက်တယ်အခုလိုမျိုးတဲ့နေဘူးတန်းမှာလမ်းလျှောက်ပြီးတော့ရောင်းကြမလို့တော့ဘူးတဲ့ဒေါက်ကန်းနေလဲတိုးတက်လာပြီဆိုတော့ကားလေးနဲ့တင်ပြီးတော့ရှောက်ရောင်းနဲ့ကားမှာပြေးလိုက်တယ်ဟာဟုတ်တယ်အယုတ်ရောင်းဖို့ဆိုပေမဲ့တဲ့ကိုကြီးကိုယ်တိုင်ကိစ္စရှိလို့ရှိရင်လဲသုံးပါတဲ့ဒါပေမဲ့သွားတဲ့လာတဲ့အခါမှာဓာတ်စီလေးတော့ထည့်သွားတယ်ဓာတ်စီလေးကထည့်ပေးဖို့ကောင်းမှလားတကယ်လဲကဲမပြောလို့ပြီးပါပြီနင်ပြောတဲ့အဲ့လည်းပဲဘာလဲပြောငါလေပြောပြနှစ်ခုရှိရဲ့အမားတဲဟုတ်ပါလားတကူကငါအလုပ်ရသွားပြီအလုပ်ဟုတ်လားပုံကြီးကဘယ်နေဖွင့်တော့လူခွားနဲ့ငါရှောက်လိုက်တာโอ้นี่อะไรฮะนี่นึกออกจะไม่รู้ป่าวอ๋อนี่เปี่ยวแต่ๆๆไม่รู้เนี่ยงาไม่จี้อ่ะป่าวงาแล้วตะแฟตะแลนนี่งวยชาไปมาป่ะนะเอาだแม้อลึกกว่าดีมาไม่ถูกกว่าเนมาแหละอ่าลงไม่ลงซื้อซ้ายเอามาป่ะเอ๊ะบ่าๆท่าว่าๆท่าว่าๆโอเคอ่ะสรเอาตะคู่อ่ะอ๋อบ่าเลยบ่าเลยแท้แหละเอาสิอ่ะซาลาลุมล่ะมาเด้ซาลาดาหอบปูลูเปลี่ยนลามาหอบเด้แม่ก็เป็นนี่ผีลาวาดีอ่ะเนาะมาแล้วหลุดอ่ะ
ငါတို့လည်းပိုပြန်လာနေဖို့လာခွာရတဲ့နင်းအတွက်လည်းလုပ်ငန်းထောင်ဖို့စီစဉ်ပြီးနေပြီ။အဲ့ဒါနဲ့ငါလည်းအရန်လန့်သွားတယ်ဟာ။ဒီတိုင်းဆက်သွားရင်ရှုပ်ကုန်မှာပဲဆိုပြီးတော့ငါကိုအောင်ဒီဖုန်းဆက်လိုက်တယ်။ကိုအောင်ကိုအမြန်ပြန်လာပါတော့လက်ထပ်မှဖြစ်တော့မယ်ဆိုပြီးပြောလိုက်တယ်။တစ်တိုင်းစတိုင်းကိုအောင်ကလည်းဒီလိုပြန်လာဖို့အားလုံးစီစဉ်ပြီးနေပြီ။ဒီကဘာလို့ပြန်လာမှာလဲမနေ့ပြန်ကဲဒီစီလောင်းနေကြမင်းဝင်ကွာမင်းရတယ်ကွာမင်းပြန်ရောက်လာပြီပဲငါနေဖို့မလိုတော့ပါဘူးငါပေါင်းသူများစွာဘလို့တာနေก็มาลีตางาชมปีเทียนเนดีก็มาลีตางาปีสันไนโนดีก็มาลีตางาอยู่ตะเล่เมเปียวบาซีดีก็มาลีตางาต้ายไว้เนมาบลูเกเจดีก็มาลีตางาตะปัดตันยูနေနဲ့ထိုက်ရိုက်လိုက်တယ်မေဘူးနေဘယ်လိုလုပ်လိုက်တာလဲကြောက်ဖို့ဘာဖြစ်တာလဲကြောက်ငါမင်းတွေဖြစ်လေကွာဘာဖြစ်တာလဲဘာဖြစ်ကြတာလဲဟမ်ပြောလိုက်လေခုနနေငါ့ကိုမျက်နှာပြတိုက်ပြီးပြောရဲလို့မျိုးမင်းတကယ်ကြောက်ပြောလိုက်လေဝေးရသူပြန်လာငါနဲ့လက်ထပ်ဖို့ပြန်လာမဟုတ်ဘူးတဲ့ဟမ်ကြောက်နေကမှပိမန့်ပြောင်းနေလက်ထပ်ပြီးတော့အခုသူ့မိသားစုကိုလာခေါ်တာတဲ့ဟာအဲ့လက်ကမ်းလူသစ္စာမကြီးတဲ့လူငါဘဝပြတ်စီရဲ့လူအဘွားပြည့်ပြီ။အခုကမှပြန်လာမှာတော့ဝေး။ဟေ့။အော်။သူပြောတာဟုတ်လား။ဟေ့မင်းကမင်းနေတယ်လေ။သူပြောတာဟုတ်လား။ဟမ်။ဟေ့။မင်းဘာဆုံးချိုးထုံးတာလဲရ။ဟမ်။ပြောနေ။မင်းကမင်းနေတယ်လေ။မင်းဘာကောင်လဲခွာရ။မင်းသူမဟုတ်ဘူးလား။ဟမ်爸爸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 爸ငါမိသားစုတွေ့တော့ဟာသူရဲ့ဟောတယောက်ဖြစ်ကြရစီကွာငါ့ကိုနားလည်ပြီပါကွာနားလည်ပြီပါဟာလားစင်မိသားစုကောင်းလာဖို့အတွက်ကျမတို့ဘဝရဲ့စင်စင်ငယ်ငယ်ကြည့်ရနင်းချေပလိုက်ပြီးတော့မှနားလည်ပြီပါလို့ပြောလို့မလားဒီထက်ပိုပြီးနားလည်ရမယ်ဆိုရင်နားလည်ရမယ်没有找到没有找到没有找到都管你会啊都飞来吧都教的了我旅游嘛你弄我旅游嘛所以要某一某一某一大病呢亲家来了你有话讲嘛我多高了第三妹的一起所以啊在楼桥烂了我看你要了嘛我抓了你会啊啊没有脑子弄死他的。啊没有跑一样。我妈逼你了。啊变不拉了。妈的耶人对个迷浪着。你的。这个妈的耶这个人这对不对。你的。这个妈的耶我追着的麦安耶。这个妈的耶
เฮ้ยชอบตัวมันกูไม่ติดบ่กว่าเว้ยช้าเลยช้ามานี่แน่เหรอเอ้ยบ่านี่ซะบ่นี่บ่านี่ซะปี้เอาลงซะมาโอ้ช้ามานี่บ่าแน่เหรอสู้เอาลุกขั้นซางาแล้วไม่ลุกผิดเอาสู้ไปแล้วลุกไปไล่บิหึหาอะไรสู้กูบ่รู้เลยช้าบ่าฮะกูย่ามาเว้ยโจจ้องเปียๆมาบ่หาเนี่ยแล้วไม่เข้าติดบ่กูหาช้ามาผิดมาบ่นี่ซะบ่นี่อ่ะไปเอาลุกไปได้แหละไอ้หรอก ဟုတ်တယ်ဟာဒါဆိုလို့ရှင်နင်းစံတာလည်းတိပါသွားတော့ဘောပေါ့လေနင်းမဲနင်းစိုက်ထားတဲ့အပင်ကနေပြီးတော့အပွင့်လေးတွေပွင့်လာတာကိုမြင်ချင်တယ်ဆိုဟုတ်တယ်ဒါမဲ့ပန်းလေးတွေကပွင့်တာနောက်ကျလွန်နေဟာဘာလို့ကဥယျာဉ်မှုတွေပဲမေးဦးရ မတို့စိုက်ထားတဲ့အပင်ကနေအပွင့်ပွင့်တာနောက်ကျတယ်ဆိုပြီးတော့အပြစ်တင်လို့ပဲဖြစ်ပါမယ်။မတို့စိုက်ထားတဲ့အပင်ကနေပန်းလေးတွေပွင့်လာတာကိုကြည့်ပြီးတော့ကြင်လို့ရမှာ။မတို့ရတာဝင်မဲ့လေ။မတို့ကပီတိစားတဲ့သူတွေပဲ။ဝင်းရ เนี่ยอย่าเอาอกางบักกะจีไปเห็นเนาะงาก็เลยแป้นเมนนี่อยู่ท่าตัวมาตะนาเลยเฮ้ยงาไม่ชื่อหรอกดิแป้นเมนนี่อยู่ตั้วไปใส่ท่าไล่ป่ะเนาะอีบ่าฮะเมียวเนี่ย ได้แก่ตัวเรามาล่ะแกตะมี้อ่ะซะๆยะๆอเส้นเปียบาสิโหลอังเกสุต้องไปบาดเลยกวยโอเคบาอังเกเจ๊ซุบาเลยตะมี้นี่เจ้าถ้าตะมี้ล้ํามาซาตัวบ่อันนี้ก็แลทุกข์ชาเลยบาเลยอ๋อตะมี้ชีมุนี่บาเลยบาเลยล่ะอ๋อเฮ้ยโหก็แบบ ခဏနေအောင်တော့မတော့ဝင်လိုက်ဦးမယ်။ဒါလည်းဒီ။ရောသမီးဒါအန်ကဲလက်ဆောင်အခက်ခဲတွေကြုံတက်ကြတဲ့အခါမှာဖတ်ဖို့ပါ။ကျေးဇူးတင်ပါတယ်အန်ကဲ။တမီးဖတ်ပြအောင်ဖတ်ပါမယ်။အန်ဒီနဲ့အန်ကဲကိုကြောက်ခင်မယ်နော်။ပြေးပါဦးပြေးပါဦး။အာဒုက္ခရဲ့တာဒုက္ခ ตมี้บ่รู้ไปเอาแม่เฮ้บ่สั่นก็แล้วก็เข้ามาจั่นแก่บิใช่ป่ะเอ๋อเป็ดหุบป่ะมะเลตมี้อ่ะตี้อ่ะมาบ่อ๋อเมียวต้าอย่าไปอยู่ไปไล่ดอกแม่อยู่ไล่ป่ะตมี้เอตมี้อันเตียตู้กระโดดแต่ดูไกลมุมมูไปมาจินัดตาตมี้อีตันตะบู้เว่นเนาะอ๋อเอาขนาดขนาดนี้โหสักเก็บบ่นะบู้รอแทบไปบ่เนาะโอเคครับสั่นขนาดแล้วบ่ไว้หมดเลยแม่เมียวหมดชอบตมี้เจื้อตมี้อันดีเอ้อตมี้ต้อดอกแม่เนาะเอ้ๆๆอังกะ ขึ้นอยู่บ้างใช่อีกเว้ยอีกเว้ยตะมี้ตะมี้ตาบิตาบาเกิดเลยเนี่ยเปียแล้วแต่ปะเสร็จแล้วมาตายังไงอ่ะเนี่ยป่าตาอยู่เลยฮะ sorry ပါตาเยโหเมเล่นนี่กำมังกระแน่เนี่ยสรเตชะไม่ใช่ไล่เมอูใช่ป่ะเมท่าไล่ป่ะอ๋อเบลบ่มาเลยตาเยโหเมต้อเปลี่ยนเล่นไปเมดิดิปะสันนี่อ่ะต้าบัวมาอำแม่เตยอ่ะชื่อเนี่ยมาเป็ดซี้เลยมะล่ะท่าไล่ป่ะรอเมโหเสียแม่โลไปเช็ดละเที่ยวเปลี่ยนหยอดตัวเรา
ပြန်ပါဖို့မတူတော့ဘူး။ဘာပြောလဲတာ။ဟုတ်တယ်မင်း။အဲ့ငါရတာလေယာ။ဒါကို तू ပေးခဲ့တာ။ဟေး။ဒါ။ဒါဆို။ဒါချစ်နေတယ်ဆိုတော့ပေါမလေးယာ။မေဘူးပဲမင်း။ရှင်ထဲမှာရှိနေတာလေဟုတ်။ဘသူ့ကိုမှဖွင့်ပြောခွင့်မရှိဘူး။ရဲခံနေခဲ့ရတာ။ဒီမှာဖြစ်ရလေတာလေး။ဒီတောင်းမျိုးမေဦးတည်တယ်မှာပေါ့။မေသွားပြောပြမယ်လေ။တော့ပြောလို့ဘယ်ဖြစ်မလဲမေ။တာသူ့ကိုစပီးကူညီပြီးဆိုကြရ။အအောင်ရဲ့ချစ်သူတယောက်အနေနဲ့ကူညီခဲ့တာမေ။အမေကသွားပြောလိုက်လို့သူ့ပေါ်မှာတစ်ဖက်သက်မျောလင်းချက်တွေနဲ့ကူညီခဲ့တာလို့ထင်သွားရဲ့။ဒါစီနာထားခဲ့တာလေအားလုံးကတဲတဲ့ရေသွန်ဖြစ်ကုန်မှာဒါတူချစ်နေတယ်ဆိုတာသူဘယ်တော့မှမသိစေရဘူးပဲမေဦးရောက်ကျေးဇူးပါနော်ဟဲ့ဘာလို့ဆက်လိုက်အောင်လဲဝေယံဟောနေရောသူဟန်ဆောင်ကောင်းကြတာပဲเนาะနင်တို့ညောဟန်ဆောင်လင်မယားတွေဆိုတော့ငါအစဒါပေမဲ့တယောက်ကိုတယောက်ဘလောက်ငဲ့ညာတယ်ဘလောက်တန်ဟောစင်ကြီးရယ်ဆိုတော့အတိသာကြီးပဲလေလင်မယားဆိုပြီးငါရှိူရောက်လာအခက်ခဲမျိုးစုံအတူတူရင်ဆိုင်ကြော်ဖြတ်ခဲ့ကြပြီးတော့မှအခုလိုဖြစ်ရတယ်လို့ဟာဒီမှာနင်တို့အတူတူနေခဲ့ကြတော့ကထားခဲ့တဲ့တန်ဟောစင်လေးတွေကိုနင်နည်းနည်းလေးမှပြန်မငဲ့ကြည့်တော့ဘူးလားဟမ်နင်ကမောင်းတယ်ငါရဲ့ညှော်လင်းချက်တွေအားလုံးကိုဖျက်ဆီးပြစ်တဲ့ကောင်ထောက်ငါရတယ်နော်ထောက်ငါရတယ်နော်အယုံလေးထောက်ငါရတယ်ပါဗျာနင်လူမောင်းတယ်ပြီပါအောင်ညှော်လေးတစ်ခါနေပြီးရောမိကက်လေးရောစစ်စစ်လောင်းရောတော်သားကတော့ဘယ်မှာလဲ။ဆိုင်ဆိုင်လေးကအာ။အော်နားလိုက်တာပြေးဦးရယ်။ပြေးပြေးလုံစမ်းပါနေရတယ်နားကြ။အော်နင်ကတော့ငါပြေးပြေးလုံနေတာပဲလေ။နင်ကအတိုင်းငယ်နေတာ antiu တခုလောက်အခုမတောင်းလို့လို့ပါပြောနေတယ်ဒီပတ်စံအကြောင်း antiu တမိထပ်ပူတိမှာပေါ့ဒီပတ်စံပိုင်ရှင်မင်းကလေးကိုဝင်းရသိချစ်တာ antiu ရဲ့တမိရဲ့ကိစ္စတွေမှာဝင်းရဆဆရရဆွလို့နဲ့နာခံခဲ့ပေမဲ့တမိသူ့အခြေရေကိုမကူညီနိုင်ခဲ့ဘူးဘလို့နည်းနဲ့ပဲဖြစ်ဖြစ်ဒီပတ်စံပိုင်ရှင်ကောင်းမလေးကိုတွေ့အောင်ရှာပေးပါ antiu ရဲ့နော်ဒီပတ်စံအပြဲလေးကိုပိုင်နေကောင်းမလေးကြောင့်ဝေးသမီးတို့အန်တီတို့ရှင်းပါမငုံဝင်မဲ့သူ့ရင်ထဲမှာအချိန်တိုင်းငုံနေရဲ့ဆိုသမီးအသိဆုံးပါအန်တီရဲ့အစားတော့အဲ့ကောင်မလေးကိုတွေ့အောင်ရှာပြီးတော့ဝေးရဲ့မျက်ရည်တွေကိုမိပါတာပြန်ပေးမလို့ပါဆိုတော့မိဘမမတက်နိုင်တော့ဘူးအန်တီအန်တီပဲသမီးကိုသာဝေးရဲ့မျက်ရည်ကိုပါတာပြန်ပေးလိုက်ပါနော်အန်တီနော်ဘယ်ရလဲကောင်မလေးကိုသိချင်တာအန်ဒီရသမီးရဲ့ဒီပစံရဲ့ပိုင်ရှင်တကူတခါလိုက်ရှာကြလို့လို့လားဒီပစံရဲ့ပိုင်ရှင်သမီးပဲလေသမီးရဲ့ဘာလို့တော့ပြောလိုက်ရတာလဲသူမပြောပါရင်တော့တတိယမှာထားရတဲ့သမီးလေဘာဖြစ်လို့မပြောရမှာလဲပြောရမှာပေါ့ကိုချစ်တဲ့သူချစ်တယ်လို့ဖွင့်ပြောတာအပြစ်မှာမဟုတ်တာမပြောတော့တစ်ဖက်ကဘယ်လိုလုပ်သိမှာလဲမသိတဲ့လူရဲ့အပြစ်မဟုတ်ဘူးမပြောတဲ့လူရဲ့အပြစ်မင်းရဲ့လှုပ်ဝက်ချက်ကိုမေဖွင့်ပြောလိုက်လို့အမေကိုစိတ်ဆိုးမယ်ဆိုရင်လည်းစိတ်ဆိုးထိုင်မဲ့တာအမေတယောက်အနေနဲ့အမေမှာပြောခွင့်ကြုံရတာနဲ့ဖွင့်မပြောလိုက်ရလို့ငါသားလေးတသက်လုံးရှင်ရဲ့နဲ့တင်နေရတဲ့ဘဝကိုအမေရင်းနာနဲ့ထိုင်မကြည့်နေနိုင်ဘူးဒီမှာသမီးဒီကောင်ဖတ်သက်ချစ်ခဲ့ပြီမယ်သမီးကိုလေ
အောင်ချစ်သူမှန်းသိတဲ့အချိန်ဟာစပြီးဒီအလုံးညှို့သိခဲ့တယ်သမီးကိုကူညီခဲ့တဲ့တလျှောက်လုံးမှလည်းသူစေတနာတန်တန်နဲ့ကူညီခဲ့တယ်အခုဖွင့်ပြောလို့ရတဲ့အချိန်ကြတော့လေသမီးကိုဖွင့်ပြောလိုက်သူ့ရဲ့စေတနာတွေအလုံးတဲတဲ့ရေသူဖြစ်ကုန်ပဲတဲ့တကယ်တော့လေဒီအကောင်ကသမီးကိုအယမ်းချစ်တာသမီးလေးအယမ်းချစ်တာဒီကောင်မလေးတွန်းခံစားရတော့မေပြောပါစေဒီကောင်မလေးတွန်းငါပေါင်းသူများစွာဘလို့တာနေဒီကောင်မလေးတွန်းငါရှုံးပြီးချစ်တယ်လေဒီကောင်မလေးတွန်းမေဦးညသွားတော့လေနေရာငောင်းနေနေရလားမဟုတ်ပါဘူးခါနေသွားချင်ပြီလားလို့ပါငါအဖေကိုသွားရအောင်မလဲငါစလုံးတော့ထားခဲ့ပြီငါအဖေကိုသွားအောင်မလဲဝေရဲ့မေဦးဒါဆိုရင်နေဟာနေငေါ့ထားရပြီးတော့နေငေါ့ထားရပြီးမသွားတော့ဘူးပေါ့နော်ဒီကောင်မလေးရဲ့မူကြွေးတဲ့သမိုင်းဟာနေဒီကောင်မလေးရဲ့ကိုစားမြဝင်လို့ဒီကောင်မလေးရဲ့မလေးရဲ့နာကြည့်ခြင်းအပေါ်ပေါ်ချလို့ဒီကောင်မလေးရဲ့